Hallelujah, hallelujah. General Men Conference, no, General Dudia, Nyabo, no, now Sonya Dio, Pusong Bide, Piace, Namago, a Tucci Mambare, Lucenari, Winyan Pagge, Siamundao, no, Chenoya to get Lisa Achare, Chenoya to get Hero, Superhero, no, Genitao, Cheno to get Model Pete, Mentor Pete, Siaji Kurai Wingare, so Chenoa de Conference Lome, Luburia, Samak, Sara Piovare. เสียกูอยากอ่านขอบาเสียเนาะเราได้อดีตมาไม่ดูยาวุสรเนาะเสียไอ้อตันลีเนี่ยเสียไอ้บิ๊กติชเนี่ยเสียไอ้เนาะเราอ่าจิ้วซัดที่ผมมาคาวจีปีจิงโอ้ลูเชนเอ้ลูเราอ่ะเนาะอ่าที่เกี่ยวเล่นเนี่ยด้วยเนาะเราปียงเล่ลาเร่เราคาวจียาเร่เราตูดเด้เด้อเมียจีสันมุนายูเคียเร่วันยังก้าวจ้าวเนาะเราปียงเล่เร่กูจะชอบทั้งกูอยากกูจะชอบกันเนี่ยดีเนี่ยที่บ่เนาะ นี่ป้องนั่นสั่งงานนี่ใช่ป่ะพี่เนาะฉะนั้นสั่งงานนี่ลงๆสอเสียเย่ตอนเดมูรีวิงามูรีอัปต้าอเมียอีเนาะเสียเย่โอ้เปลี่ยนบ่เปลี่ยนเอาเนาะเสียเย่แฟมิลี่อาลุ่มบ่ฉะนั้นนั่นมูนามียาอีอยู่เกเรตเก็ตก็อดเจเนอเรลตเก็ตก็อดเจเนอเรลบ่เนาะพี่อาร์ตคิงเย่บูจุกตเก็ตบูจุกมีมาบิดด้วยพี่อาร์ตคิงขนาดเร่บูจุก สิ่งนี้พี่ชนรู้อเมียจีวันนี้ยามอเมียจีจ้าคุณยายด้วยชนรู้ยงจีเดกางจีอาเมตินุตระพี่เอาเล่มเสียรู้ยูยูลีเบแต่เมื่อเซมเบอร์อิสต์เบสเนาะยูยูลีจีเบเมยังกางเนอะไรยากาเบดอมาเล่มพี่เอาเล่บูเบดอมาเล่เนาะอ่าชนรู้เนาะมายูดัวบูชนรู้ตั้งสุดที่เกี่ยวกับกางจีพี่เดสุดที่ที่เอาเจอที่ที่วิงาเจอที่ชนรู้บัวพี่เอาเล่สิเดทีมยูสักูเล่ชนรู้ยงจีเดพี่เอาเล่สิเมกางจีอาเมลูยงจีเดปนี้เอากางจีอาเล่เล่าตรงพี่เอาบ่ ปัญญาของจีอะไรเล่าตรงพี่บอกปัญญาของจีอะไรว้าพี่ของจีพี่ว่าสิอเมสุรอาจารย์เมย์จงจีเสียยูยูลินนั่งลงได้ทารีสิ่งนี้สิทารีที่เกี่ยวกับจีอะไรรู้จันโอ้ที่เกี่ยวกับคู่ตายองคู่ที่ตายองจันโอ้ที่เกี่ยวกับอาจารย์พี่รู้ที่ชุดอ่อยอะไรกูมีไลน์นี่บาร์เนาะอะไรกูจันโอ้พี่อาจารย์เนี่ยสุรเสียกูที่เกี่ยวกับจีดูจันเนี่ยเสียพาวเวนบีร์เสียเชิงบีร์จันโอ้รู้กูชิบีร์เนาะสุดท้ายบีร์ยารีที่เกี่ยวกับพากินที่เอาเย่เนาะมีตาเนี่
ကိုအေးဝင်ကလေးတရားအဖြစ်ဝိညာဉ်တော်အဖြစ်ဖြစ်ပွားစေတယ်ကျွန်တော်နမူနာယူရတဲ့ parking ရှိပါတယ်အဲ့လိုပဲနော်ကျွန်တော်ကဒီမှာပဲမပြီးသွားဘူးမှုလို့ပဲနော်မျိုးစေ့မရှိပဲပေါက်ပြီးပေါက်ချင်တဲ့နေရာပေါက်နော်ပြပြီးပေါက်ချင်ပျောက်သွားတဲ့မဟုတ်ဘူးနောက်မျိုးဆက်ဖြစ်တဲ့နော်တကယ်ခေါင်းဆောင်တွေကိုလည်း general တွေကိုလည်းကျွန်တော်မွေးထုတ်နေပါတယ်ဆိုတာနော်နောက် general ဖြစ်တဲ့ဆင်မဆာရာတို့နော်ဆရာဂျောရှုအာတို့ဒါကျွန်တော်ရဲ့နောက်မျိုးဆက်အများကြီးရှိပါသေးတယ်နော်ကဘာစင်ပေါ်ရောက်တဲ့သူတွေရောစင်ပေါ်မြောက်သေးတဲ့သူတွေရောနော်ရောပုံးတီလည်းအများကြီးရှိသေးတယ်တော့ကျွန်တော်တို့ကတော့နောက်မျိုးဆက်ကိုကျွန်တော်ဆက်မွေးထုတ်နေတယ်။နောက်လေဒီမှာပါတဲ့เนาะလူတွေ Zoom မှာပါတဲ့လူ Facebook ပါတဲ့လူတင်းတော့လည်းနောက်မျိုးဆက်ဖြစ်တယ်။အာမင်။ပြောပေါ့ငါနောက်မျိုးဆက်ဖြစ်တယ်เนาะ။အမ်အာမင်ဖျားရခင်တင်းတော့ကိုအသုံးပြုအောင်မယ်။ယုံကြည်တယ်လို့ကျွန်တော်ယုံကြည်တယ်။ဟိုကျွန်တော်အမျက်ကြည့်တယ်။ဆိုတော့ကျွန်တော်ဝိညာဉ်ဖခင်နေဖျားကောင်းကြီးပေးတယ်သူတို့ဖျားသုံးပြုတယ်ဆိုကျွန်တော်မြင်ပြတယ်အဲ့ဒါငါ I'm nice ငါနောက်ပဲသူတို့သုံးတယ်လို့ငါ့ကိုဖျားသုံးမယ်တကယ်ဖျားရခင်ကဆရာကိုသုံးတယ်လို့ကျွန်တော်တို့ကိုသုံးတယ်အဲ့လိုပဲကျွန်တော်ကနောက်ယူရကြပါလေကျွန်တော်တို့ဖျားရခင်အသုံးပြုလို့ကျွန်တော်ရဲ့နောက်မျိုးဆက်တွေကျွန်တော်တို့ထိတွေ့တဲ့သူတွေကဖြစ်ရမယ်အဲ့ဒါကျွန်တော်တို့ရဲ့ယူပါုံဖြစ်ပါတယ်ရောက်ဒီမှာကျွန်တော်အားပေးခြင်းနဲ့လောကမှာတော့နော်နိုင်ငံတနိုင်ငံမှာ general တယောက်ပဲရှိမယ်နော်တခါတည်းဘူဂျုတ်ဆိုတာဘူဂျုတ်မှုကြီးဆိုတာတယောက်ပဲနော်ကျွန်တဲ့လူတွေကဒူတို့တာတို့ဖြစ်သွားတယ်ဒါပေမဲ့ဖျားသခင်နိုင်ငံတော်မှာတော့အဲ့လိုမဟုတ်ဘူးဖျားသခင်နိုင်ငံတော်မှာတော့ဘူဂျုတ်တွေအများကြီးရှိတယ်နော်ဖျားသခင်ကဘူဂျုတ်တွေအများကြီးရှိတယ်ဖျားသခင်ကနေပယ်အသီးသီးမှာဘူဂျုတ်တွေအများကြီးခံရတယ်နောက်မျိုးဆက်တွေလည်းအများကြီးပေါ်လာမယ်ကျွန်တော်ယုံကြည်ပါတယ်ဖျားသခင်ကဒီနိုင်ငံကိုကောင်းချီးပေးဖို့တဲ့အများကြီးအများကြီးဝိညာဉ်ရဲ့မှာပြောင်းလဲဖြစ်စေမယ်နော်ဒီမျိုးဆက်တွေအပြည့်ဖျားအလုပ်လုပ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုဟုတ်ပြီကျွန်တော်တို့နှုတ်ကပတ်တော်သွားရအောင်အချိန်မရှိတော့ဘူးဆိုတော့နော်ကျွန်တော်မြန်မြန်လေးနှုတ်ကပတ်တော်သွားရအောင်ဆိုတော့ကျွန်တော်ကman conference ဖြစ်တဲ့အတွက်ကျွန်တော်ဒီ message လေးပေးခြင်းတယ်ယောက်ျားပိသားတဲ့ယောက်ျားပိသားတော့အသက်ရှင်ခြင်းမျိုးဘယ်လိုအသက်ရှင်မလဲယောက်ျားပိသားဒီချိန်မှာတော်တော်ခွဲအပ်ခတ်သွားပြီနော်ယောက်ျားလို့ပြောပေမဲ့ဒီတိုင်းကြည့်တော့ယောက်ျားမဲ့စကားပြောကြည့်တော့ယောက်ျားမှုတဲ့လူတွေရှိတယ်
no elo le shi de so ro ah da jao aku chei ma yaucha so da ho ayat mao ni lat mao ni ne chi bi song phet lo ma yao chi lai yin no lat mao ya ne da mho ah ta kha le ayat mao le ne da mho da mae saka pyo le do yaucha mho no elo ri shi de no so chan le atui chong ne pya da ba da atui chong ne da ku tor tor mya so a da bdu do pyo da mho ba da chan lo ye ba yao sit ma ne yaucha so da ayat mao ni lat mao ni ne ma sa yin chan lo pyo ba de no blari zari uji bido yau chati yau siman yau chati yau biolo miao chan zare ma siman ne yau chati yau chaa pipi tata palu atashe mle no yau chaa chan zare yang kao ne nukubat wa chama ta boho chaare sai piyo yi bilo lo mneto nukubat wa paare muhim yu yi bilo lo ga mneto nukubat wa paare no akong paara nukubat wa siwa yi bilo lo ga mle Muiji ne pata bi management belu lo amle. Akong bara, no? Akong bara, chance a yan song le ne. Perfect, perfect. Ta jau, nokubat do re ma, yau cha ti yau phit la bi. Chan ro phya de khin ga amyo da, da ke chesu ro, yau cha ti yau. A lo pyo lo amyo thami yo nain pyo da mo di de ma le amyo thami de a myai ba ba de, no? So chan ro chou a le a yan sai win sa de, a man conference of bari luwa chat de mya pyo ma le so bi lo, ta chou so yin yau cha le name ne tin nan tat de lu le shi de, no? Ta ka de camera pait tha bi lo, CCR de yau cha chaung ni ba pyo ma le so lo, chan ro nyin ti nyin pat de ba ma pyo ba au, no? So yau cha de amyo thami de cha a yan khwan ya ba ma so lo, no? Eh chan ro a ta chou ka de man conference lo tat da ba, pi lo woman conference so bi sema renew lo sema sa ra ro a le, khana khana che ro, chan ro le, no? A cha ma kan man conference of you know no through you let you carry sing collect that well you know so no amyuta ile when you have a jam get about the tizi so chance are my yaucha pipi tata to get simman and yaucha to yaw nene blue attention malay so that will land on tari how to know chi yaw don't check what you know diga pyo jane calling to all others a patama song a kanji such out and then set down and sally calling to all others a patama song a kanji such out and then set down sally diaga Dinya ye focus no kubat opsi me. Dia ucun ru focus tu biro ucun ru sinjin awam iya. Tiko kanyi secho ngai sedong seli. Tiko kanyi secho ngai sedong seli. Along tu yang juga payau. Tino di tadine saung ni jalo. Yongji jenai ti jalo. Yauca aswan tadine dekwa. Kong a saung ni liye ni jalo. Tino di katain no amurugu cici mita sini. Sound your jalo, demand the chabure, bolua. Yaucha a swan tati ni de gua, kun a song lin liet ni jalo. Yaucha a swan tati ni de gua, kun ane song lin budo to a chetong jato purare. Yaucha de yalu, kun ane a swan tati ni, de get liza achas ya kone yaucha. Payadikin panzine, yue jago, pipis on a yaucha. Lure chideka, paya bono go te saume yaucha. Lure chideka, ma payadikin, de get panzine, yue jene, payadikin, aludo go, popianine, yaucha. Erilo, yaucha gong, yaucha me, de get payadikin, an obuya gongne, aludone, pis on a yaucha de yalu, attachimbo, yaucha, pipi, tata, attachimbo. Be like a man, be like a man. Yaucha de yalum, you. Attachimbo, the nemati, ye is on the babblezro. The tine, attachima, nematicha. Yaucha pipi tata attention yauch siman ne yaucha de ma tamati ya ba byo le so amye ran tadine ni tadine attention tat phu lo le a ra siman ne yaucha kaung yaucha myauk tyauk ma khmyar ma bala ma shi ni khmyar ma ayat maung ma shi ni tin ma no tu mya lo myo ta kha de tan ma de jwat ta de tan ma de a de tan ma de a ya de ma shi ni tin ma ayat maung de lu de mo chi law wa de lu de ma shi ni tin ma phaya thakin shi se chin ne ha shi a ra ka ba le so tadine pye song ne tu phit bo lo de tadine pye de lu a mye ran be ya ma ma so tadi tha bi do a tat shin ne tu tani ya bi pyo yin tan ma tadine pye song ne tu Tipe kanyinga ange shimaro pediwa dhru dhri bire. Tama dhdin shibiro maipa sauni baare. Tino ye yandu diw do manaka pedu gu wamiu ya male sovi lele shafu ni re. Tine sara nga bhalo ni dhle soro tati mashire duri. Tama dhdi mashire duri. Winyi ya ma dhdi me ni re duri. Winyi ya ma dhdi matare duri. Loka ma sailo lalo tati me bi atashine duri gu sara nga bhalo bo chao mi le so wamiu bo chao ni re. Nyiko mono maare. Yo chano ruga bhalo bo yao chante yao ni ne phaya ka kota bi so ye. Mata nyiko mono maare. Yao chante yao gu phaya thare yue che ka. Eri yao chaha bhaapya se chene so.
Toa la la, toa chin, la chin, tain chin, ta chin, sa chin, tau chin ma, chanrua ba, pipo lu le so, a miran badi ta bu lu le. Aku chin bu so le. Aloha winyin tai buere ma shi le. Aloha winyin ne pere ma shi le. Aku chin ma, be chin ma, ba, pipo le so, chanrua mati yu. Sarangale no song sakama nilan bounsone, jonchi duri, attendori, amuro saunego, pure leto, ingaunego, pure leto, nilan bounsone, do ye nyani nyana bounsone, do ye lana bounsone, do ye a chansi bounsone, pure chani de no songchi. DJ my chill under the name Madwai. The team may be long and a cool, long me. The team may be a purely the cool, pure me, no ma. Sadan ye, wam yojin kayana in it. No song sakama ni kumu chano rushi de. Tadi shi ame. Eri ma. Tadi shi bo. Namate chano beni ma tadi shi. Wunyi iya ma tadi shi ame. Era ro yeji yudo me. Wunyi iya ma tadi shi ame. Wunyi iya tadi mishi ba pshe mle. Mana ka? Chano ro guam yudo ame. Tisha jo bale tibi kanyi nga ange shi e nao pai ma. Lupi ye ma shi de ngaru ye nyi ku ri ai sin ye jin ko kan ni ya de de sa da ma na ye wa mi o chin ne tai kai chin ne sa da ma na ye swe cha chin de ni cha ni ya de tadin ni bya amu ro saung ni ta ke a yin nong a lu ri a cha ka ri amu ro saung ni me ha a myo tami ne ma twa lu ngwe chi ne ma twa lu kan ni a ya sai ne ma pyan yauk twa lu khana ni cha yin ba ma ma hout de ha ne ta ka le do ta o ma thain nai lu nau song Jump at the map, you worry. I like the car, lose weep, and you worry. Can't that you maintain? I look. Lambe, you don't worry. Pamo de ya leading it. They get up, Pamam ho, Sarangali. Lazara. You go more on a government and Majid, Azusa Nota Musra. Nipounte ya gaba, you take atwara. Azusa Nota Musra. Ain't no time we balloon ying do a lesser. Sit down, Gaudo. Ain't no time we are. Now some balloon ying do a lesser. Say so sick out in a ying do a letter. Say kau dari ni ni dua lah. Tapi log kau ayuh ekah dua hari hari ya. Pembaju pelak dua hari dila. Aku Susan utah mungkin dia dua jila. No, bu pelak pelak mes. Kau ingin hong ingin dua hari. Luri say mohon zaro. Tapi lu le say susu say kau dari. Bahamu deh halis sarangan le zar. Bahamu deh halis ni cenderung gua ini ya mak ketika aku pelak orang deh. Tapi cenderung tamat dari kesia ye dah suhi. Mungkin si sia ye cenderung tamat dari si bodoh. Belum yuk tak ini ya mak tamat dari amiran si. Macam ni gua mula cenderung gua lupa deh dek halis dari mak tamat dari cini si. Amiran ini ya mak dari tabiru. Ini ya mak amiran tamat dari si biru. Mana ku aku mak pilih ni. Saran tempoh ada gua belum apa ni mak wenalum maya aw. Cenderung bawa deh mak tamat dari ni pisau bodoh. Piana king of Banilan Bidal, the Pachio, the Madrina Piz on his abale, the tea time at the Shinis abale. Todanjan, can you sing out in Gama? Todanjan, can you sing out in Gama? My daughter, a part on the jingle, Mati Memmy today. So ma do Zagago, not town door to Muga, the mad the teeny piz on day. Hochiza? The Madrina Piz on day, do the old people the chance at Todanjan the Chaburade. So ma do sagago na thong do tu mu ga a shei ma byo le a ba ye ton tin yin ko ma ti me me tu de tu a mai de tu de a dei be ga ba lo win yin yi ya ma chano ru a thu bi yauk ja le de di de ma tu lo me lu nge de mya de lu ji le ba ba de ma lu nge mya de chano ru ye no ma fellowship ma taro mya lu nge mya de chano me me nyi ko ma lo ma de yauk ja le de tor tor mya mya ye a thu bi lu byo phit la de Long nine kind nine lade, Pasan Shala nine, Usa nine, Kongji yalade, Totoli, Niatakuya, Chanripe, and Abalas, Chanor, so much is gone, Nam Town Geno. Chanorugo lamp yaro, Chano, the Bomacharo. Many Alessia, Joshua, and Yai Biodore. When ye yam, Chanori, a pagini. When ye yam, Chanori, a gongs on it, the ye chile, and you go on a mare. A the ye chile. Chanonesanganishi, Muros, and Chano, Chong Lebi, and Muros, and gongs on. ပြောက်ဖြစ်လာကျွန်တော်ခေါင်းဆောင်တယောက်ဖြစ်လာဒါပေမဲ့ကျွန်တော်ဒီနေ့ဒီကျွန်တော်မှာဝိညာဉ်ခေါင်းဆောင်ကျွန်တော်မိတ်ဆက်တယ်ပြီးတဲ့ကမှာကျွန်တော်ဝိညာဉ်ခေါင်းဆောင်နဲ့တွေ့တိုင်းမှာလည်းကျွန်တော်ဆုံးမချင်းခံတယ်သူပြောတာကိုနားထောင်တယ်အဲ့တော့ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေကျွန်တော်တို့လှုပ်တာအားလုံးကလူတွေကပြောတယ်ဟာဆရာစဉ်းစားတတ်လိုက်တာအတင်းတော့ကင်တွေ့တာဆရာအမ
ဘဝမှာတခါတလေကြာရင်ကျွန်တော်တို့ကခေါင်းဆောင်ဝိညာဉ်ခေါင်းဆောင်မရှိရင်ကျွန်တော်တို့ကိုဆုံးမပေးမဲ့သူမရှိရင်ကျွန်တော်တို့ကိုတွန်သင်ပေးမဲ့သူမရှိရင်ကျွန်တော်တို့ကိုတတိပေးမဲ့သူမရှိရင်မှတ်ထားဝိညာဉ်ရဲ့မှာကျွန်တော်ကဘာဖြစ်သွားနိုင်လဲဆိုတတိမဲ့ပြီးစာတန်ရဲ့လှည့်ပြားခြင်းရောက်သွားနိုင်တယ်တခါတလေဝိညာဉ်ကိုကျွန်တော်ဓာတ်ရိုက်ဖော်ပြတဲ့အရာတွေတောင်ကျွန်တော်ဘာလုပ်တယ်လဲဆိုကျွန်တော်ဝိညာဉ်ဖခင်နေတဲ့တိုင်မင်းတယ်ကျွန်တော်ဝိညာဉ်ဖခင်နဲ့စကားပြောကျွန်တော်ဝိညာဉ်ဖခင်နဲ့ကျွန်တော်တို့ဆုတောင်းခံတယ်ဆရာကြီးဝိညာဉ်တော်ကျွန်တော်တို့လို့ဖော်ပြတယ်ဆရာကြီးကျွန်တော်ဝိညာဉ်တော်တို့နှိုးဆော်တယ်ဆုတောင်းပေးပါသူကဆုတောင်းပေးတယ်ကျွန်တော်လမ်းပြတယ်အဲ့ဒါတကယ်ဘဝအတွက်တကယ်ရည်ကြီးတယ်ကျွန်တော်အားပေးခြင်းနဲ့ဝိညာဉ်ရဲ့မှာကျွန်တော်တမန်တတိရှိတယ်ဆိုတာဘာလဲတတိနဲ့အသက်ရှင်နေတာပါကျွန်တော်တို့ကိုတွန်သင်ပေးမယ်ဆုံးမပေးမယ်ကျွန်တော်တို့ကိုတကယ်လမ်းပြပေးမယ်ကျွန်တော်တို့ကိုတကယ်ချစ်ပြီးတော့အောင်မြင်စေခြင်းနဲ့ဝိညာဉ်ဖခင်ကျွန်တော်တို့မှာရှိဖို့လိုတယ်အဲ့ဒါကျွန်တော်တတိနဲ့ပြကိုကကိုတခါလူတိုင်းကကိုကကိုတတိမထားမိတဲ့အချိန်အများကြီးရှိတယ်။တခါတလေကိုကကိုဘောင်းမီစစ်တောင်မတက်ပဲရှောက်သွားမိတဲ့အချိန်တွေရှိတယ်။ဘေးနားလူကတတိပေးရတယ်။ဟဲ့မင်းဘောင်းမီစစ်မတက်ဘူး။အဲ့ကမှသွားခဏတော့တတိထား။ခါကျွန်တော်တို့လည်းအဲ့လိုပဲခက်တတိနဲ့ဘောင်းမီစစ်မတက်ပဲတရားဟောတဲ့အချိန်တွေရှိ။စတိုင်ပြတ်မခံတဲ့အပြည့်ဟောတရားဟောတာ။လူတွေအောက်ကခိခိခိဆိုကြည့်တယ်ဘာဖြစ်တာလဲပေါ့ဒီလူတွေနော်။ဆိုတော့နောက်မှပဲဟုတ်မလဲခါရဲ။ဘောင်းမီစစ်ကွဲ။ဘောင်းမီစစ်တောင်မို့တခေါက်ဆိုကျွန်တော်ရန်ကုန်မှာစပြီးအမှုတော်ဆောင်ကစားနော်။ဆိုတော့အဲ့နဲ့တရားဟောဖို့ကျွန်တော်ဖိတ်ရောတင်းတော့တပါရန်ကုန်မှာအာကျွန်တော်ကတရားဟောဖို့ဆိုအဲ့ချိန်မှာအရင်တက်ကြွလိုက်သွားဟောတာပေါ့သွားဟောတော့ကျွန်တော်တရားဟောအကြီးကြီးအားရပါတရားဟောတာအဲ့ဒါကျွန်တော်အနောက်မှာချေမှန်လို့တဲ့ဆရာမအပြိုလေးချောချောလေးအဲ့ဆရာမအနောက်မှာထိုင်တယ်အဲ့တော့ကျွန်တော်တရားဟောတဲ့အချိန်မှာကျွန်တော်ရည်စရာလည်းပြောတတ်ပါတယ်ရည်စရာလည်းပြောတော့အတွက်ရည်တယ်ဩကျွန်တော်ရည်စရာပြောလို့ရည်တယ်ပြောတယ်ဒါပေမဲ့ရည်စရာမပြောတဲ့အချိန်မှာလည်းအဲ့ဆရာမရည်တယ်ခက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 ်အနောက်ကနေရည်ဟာကျွန်တော်လည်းစဉ်းစားတာပေါ့လေအတကုံတရားဟောကျွန်တော်အတီဟောရင်လည်း तू ကရည်တယ်ကျွန်တော်ဟာတာပြောရင်လည်း तू ကရည်တယ်ကျွန်တော်ကနောက်ကျောမလုံတော့နော်ဟာဒီကျမဘာဖြစ်လဲပေါ့နော်ငါဟောတာအဲ့လောက်လည်းမရည်ရပါဘူးပေါ့နော်အဲ့ဒါတရားတွေဟောပြီးတော့ကျွန်တော်အိမ်လဲပြန်ပြီးတော့အဝတ်စားလဲမယ်ဆိုကျွန်တော်ရဲ့ဘောင်းမီလဲချွတ်လဲကွာကျွန်တော်ဘောင်းမီအနောက်မှာဟတ်တဲ့ကြီးကွဲနေတယ်ဘောင်းမီချုပ်ရိုးကြီးကပြည်နေတာအော်သူကအဲ့ကြောင့်အဲ့ဒါကိုကြည့်ပြီးအတကုံခိုင်ကျဲကျွန်တော်တို့ကအကူအကူအဟုတ်ပဲထင်တာကိုကကိုတော့ပြည့်စုံပြီးရတယ်နာငါကြည့်တော့မှန်နေမှကြည့်တယ်အမှန်ကန်မဲကိုအားနေချက်ကဘောင်းမီကွဲနေတာကိုမမြင်ဘူးအဲ့တော့ကျွန်တော်တို့ရဲ့ဝိညာဉ်ဖခင်ကျွန်တော်တို့ရဲ့ဝိညာဉ်ခေါင်းဆောင်မရှိဘူးဆိုရင်ကျွန်တော်တို့ရဲ့အားနည်းချက်ကျွန်တော်တို့ရဲ့လိုအပ်ချက်ကိုကျွန်တော်တို့ကိုပြောပြပေးမဲ့သူရှိမှာမဟုတ်ဘူး။ကျွန်တော်လူငယ်တော်တော်များများကျွန်တော်ပြောမယ့်ညီကိုတခြားတော့မှာလူငယ်တော်တော်များများအရေးချင်းရှိတယ်။အစွမ်းစားရှိတယ်။စုကျေးဇူးရှိတယ်။အောင်မြင်မှုလလရှိတယ်။ယူပါယုံရှိတယ်။ဒါပေမဲ့မအောင်မြင်ဘူး။ဘာကြောက်လဲ။ဘာကြောက်လဲ။မှတ်တာပမာစကားပုံရှိတယ်။ဆရာမပြရင်လည်းငပိဖုတ်တောင်နီးမကြဘူး။ငါပိဖို့ရင်တော့မသူနီးနေသူရှိတယ်ညီကောင်မတော်မတွေအဲ့တော့ဘာလို့ပို့လဲကျွန်တော်ကဆီယံချီးဖို့ကပောက်ကျော်နာမည်ကျော်ပြားကျွန်တော်လူငယ်အားလုံးကြိုက်တယ်စီရိုနဲ့တို့မက်ဆီတလောက်တော်တဲ့လူတွေဗျာတလောက်တော်တဲ့ဘောလုံးကန်တာတကယ်ကိုတော်တဲ့လူဒါပေမဲ့ဘာရှိတယ်သိလားတို့မှနီးပြားရှိတယ်နီးပြားရှိတယ်တကယ်တော့တချို့နီးပြားတွေဆိုတို့တော့တော့ဘောလုံးမကန်တတ်ဘူးဥပမာမော်ရင်ဟိုဘောလုံးသမားလောကမှာသူ့အဖေနီးပြလို့သူကသူ့ကိုဆွဲသွင်းလိုက်တာသူကဘာမှမကြွန့်ကျင်ဘူးသူ့အဖေတောင်သူကြောင့်အလုပ်ပြုတ်သွားသေးတယ်အဲ့လိုလူဘောလုံးတမိုင်းမှာလည်းနာမည်မကြည့်ဘူးအောင်လဲမအောင်ဒါပေမဲ့သူကဖြစ်နီးပြဖြစ်တော့ဟလာသူ့အောက်ကလူတွေစီရိုနဲ့တို့လာမင်းဒီမှာကစားစီရိုတို့ပြောဟာခင်ဗျာကျွန်တော်တော့ဘောလုံးမကန်တဲ့ပဲကျွန်တော်ဆိုင်လို့လို့လို့မြောနီးပြနီးပြပဲအဲ့နီးပြနေရာချတာမှန်တယ်ဆိုဘောလုံးကနိုင်သွားတာပဲကဘာကျော်တကယ်အကောင်ကြီးနီးပြမကောင်းတော့ပျက်စီးတဲ့အသည်တွေအများကြီးရှိတယ်မဟုတ်ဘူးလားကျွန်တော်ညီကိုမတော်ကြီးကျွန်တော်ပဲနောက်ဆုံးတော့ကာလမှာကျွန်တော်တို့ဘာဖြစ်ဖို့လို့လဲဆိုကျွန်တော်ကတမာတတိရှိဖို့လို့လေစာတန်းကျွန်တော်တို့ကိုဝါမမျိုးသွားဘူးကျွန်တော်တို့ရဲ့ဘဝအပတ်တာဖျားပေးတဲ့အိမ်မက်တွေပြည့်စုံလာဘူးစုကျေးစုတွေကတောက်ပလာဘူးကျွန်တော်တို့ဘာလုပ်ဖို့လို့လဲဆိုကျွန်တော်တို့ကိုမှန်မှန်ကန်ကန်နဲ့တကယ်ဖျားရဲ့အလိုတော်တိုင်းတွန်တင်ဆုံးမပဲ့ပြင်တတ်တဲ့ဖခင်လေးလို့ရယ်ရှိုက်ဂျွန်စီမတ်စ်ဝဲကဘာပြောလဲဆိုတော့လူတွေဟာတဲ့မွေးကလေးကနေတည်တဲ့အထီးတဲ့သူတို့ရဲ့တံပိုးရှိတဲ့အရင်ချင်းဘုရားသခင်ထဲ့ထားပေးတဲ့အရင်ချင်းနေဘုရားသခင်ထဲ့ထားပေးတဲ့စုကျေးစုနဲ့အိမ်မက်တွေတည်တဲ့အထီးဆေးရခိုင်နှုံးမင်းအများဆုံးသုံးကြတယ်တဲ့90ဆေးရခိုင်နှုံးမသုံးကြဘူးတဲ့တည်တဲ့အထီးသူတို့သုံးသွားတဲ့အရာကသူတို့ရဲ့အရင်ချင်းရဲ့ဆေးရခိုင်နှုံးမဲတဲ့90ဆေးရခိုင်နှုံးမသုံးဘူးတဲ့အိမ်မက်တွေဆေးရခိုင်နှုံးမဲသူတို့အသုံးပြုယူပါယုံဆေးရခိုင်နှုံးမဲသူတို့ရောက်သွားတယ်တဲ့ဘာကြောက်လဲဆိုတော့တဲ့လူဘဝဘာနဲ့ပြောဆိုသွားတိုက်စင်းနေတူတယ်တဲ့သွားတိုက်စင်းနေတူတယ်အဲ့သွားတိုက်စင်းအထဲထဲမှာအပြစ်သွားတိုက်ဖို့အတွက်လိုအပ်တဲ့သွားတိုက်စင်းအပြစ်ကုမ္ပဏီကထည့်ပေးမိမယ်တဲ့သူကနေသူအဲ့သွားတိုက်စင်းကမထွက်လာဘူးတဲ့ဘာလုပ်တဲ့လူလူလဲဆိုအဲ့သွားတိုက်စင်းအထဲကထွက်လာဖို့အတွက်ညှစ်ပေးတဲ့လူလူတွေတဲ့
ညှစ်ပေးတယ်လို့လို့တယ်တခါလေကျွန်တော်တို့အိမ်မှာလေတရိုက်စီကုံပြီလို့ထင်တဲ့ချိန်ရှိတယ်လေကုံသွားပြီခါတယ်ခောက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 ်ပြီးတုံးလာတာတုံးဒါပေမဲ့မထင်နဲ့တော့ပလျာနဲ့ညှက်ထွက်လာသေးတယ်ပတ်စံမရှိရင်ကျွန်တော်လှုပ်ဘူးတယ်မလားအားလုံးတခါလေသွားနဲ့ကိုက်ချင်ရထွက်လာသေးတယ်ကျွန်တော်လူဘဝရဲ့အစွမ်းစားအဲ့လိုပဲတင့်အထဲထဲမှာဖျားသခင်ထဲ့ထားပေးတဲ့ရတခါတည်းကုံပြီလို့မထင်တဲ့အထဲမှာရှိသေးတယ်အဲ့တော့ဘာလို့ပို့လို့လဲဆိုတော့ညှက်ပေးတဲ့သူလို့တယ်ညှက်ပေးတဲ့သူလို့တယ်ဒါကြောင့်ဆေးမတ်မွန်ရိုးကဘာပြောလဲဆိုတော့ကဘာမှာတန်ဖိုးရှိဆုံးမြေခွက်ကတဲ့စိန်ထွက်တဲ့မြေခွက်မဟုတ်ဘူးတဲ့ကဘာမှာတန်ဖိုးရှိဆုံးအမြေခွက်ကတဲ့ပဒမြားထွက်တဲ့မြေခွက်မဟုတ်ဘူးတဲ့ကဘာမှာတန်ဖိုးရှိဆုံးမြေခွက်ကရွှေတွေထွက်တဲ့မြေခွက်မဟုတ်ဘူးတဲ့ကဘာမှာတန်ဖိုးအရှိဆုံးမြေခွက်ကတင်းကြိုင်းတဲ့လူသေးတွေမြုပ်ထားတဲ့တင်းကြိုင်းတဲ့ဟာဆီယာရွှေရင်ဝေးဆိုတာတန်ဖိုးရှိတယ်မဟုတ်ဘူးအဲ့တက်တန်ဖိုးရှိတာလူတွေအဲ့ဒီတင်းချိုင်းကဘာဖြစ်လို့တန်ဖိုးရှိသောမလုံလိုက်ရတဲ့အိမ်မက်တွေအတုံးမပြုတ်လိုက်ရတဲ့စုကျေးစုတွေမဖော်လိုက်ရတဲ့နော်တိမတိထွန်လိုက်ရတဲ့ idea တွေအများကြီးလူတွေကလောကမှာမတုံးမနဲ့မြုပ်ထားတဲ့နေရာတဲ့အဲ့နေရာကဘာမှတန်ဖိုးရှိဆုံးပဲတဲ့ဟုတ်လေလူတွေကမလုံလိုက်ရပဲနဲ့မြေကြီးမြုပ်လိုက်ရတာအများကြီးရှိတယ်ဆိုချစ်တော်ညီကောင်မတို့ကျွန်တော်တို့ဘာဖြစ်ဖို့လို့လဲဆိုတော့နောက်ဆုံးသောကာလမှာတတိရှိပြီကျွန်တော်တို့ဟာတကယ်တန်ဖိုးရှိတဲ့ယောက်ျားတယောက်တန်ဖိုးရှိတဲ့ယောက်ျားပီပီတာတာအသက်ရှင်တဲ့သူတယောက်ဖြစ်ဖို့အတွက်ဝိညာဉ်ရဲ့မှာတတိရှိဖို့အတွက်ကျွန်တော်တို့ဘာလို့လဲဆိုတော့ဝိညာဉ်ခေါင်းဆောင်လေးလိုတယ်ကျွန်တော်တို့ကိုအမှန်တိုင်းပြောပြီးမယ်ကျွန်တော်တို့ကိုတကယ်ကိုအမြင့်ရောက်စေခြင်းနဲ့ကျွန်တော်တို့ကိုအောင်မြင်စေခြင်းနဲ့ကျွန်တော်တို့ကိုတိုးတက်စေခြင်းနဲ့ကျွန်တော်တို့ကိုတကယ်ထိတ်ဆုံးမှသွားပြီးမတ်တည့်ရစေခြင်းနဲ့ပါကင်းနေလို့တယ်အဲ့ဒါရည်ကြည့်တယ်အဲ့ဒါရည်ကြည့်တယ်နောက်ဒုတိယချက်စိတ်ပိုင်းဆိုင်ရာသတိထားမယ့်ရာစိတ်ပိုင်းဆိုင်ရာမှာအိုးနောက်ဆုံးတော့ကာလမှာကျွန်တော်သတိထားမယ့်အရာတွေရှိတယ်ဖတ်ကြည့်အောင်မဿဲမှာရှင်မဿဲအခန်းကြီး24အငယ်6မှာယေရှုကစိတ်ပိုင်းဆိုင်ရာသတိထားဖို့ယေရှုမှာအဲ့ဒါဒီကာလနဲ့လည်းဆိုင်တယ်သင်တို့ဒီစစ်တိုက်ချင်းအကြောင်းကို၎င်းစစ်တိုက်အံ့သောသတင်းစကားကို၎င်းကြားရကြလိမ့်မည်။သို့တော်လည်းစိုးရိမ်တုန်လှုပ်ခြင်းမရှိစေခြင်းကတတိပြုကြလော့ထိုအမှုရာများသည်ဖြစ်ရမည်။သို့တော်လည်းအဆုံးသည်မဖြစ်သေးတဲ့အဲ့တော့ဒီကာလမှာကျွန်တော်တို့ကိုယေရှုကဘာဖြစ်စေခြင်းလဲဆိုတော့တတိထားမယ့်အချက်တစ်ချက်ပြောတယ်။စိတ်ပိုင်းဆိုင်အဲ့ဒါပါလို့တော့မစိုးရိမ်တုန်လှုပ်ခြင်းမရှိဖို့တတိထားပါတယ်စစ်တိုက်တဲ့တဲ့ရင်ကြားမယ်တဲ့ကြားနေတာပဲညီမဒီမဆိုရင်နေ့တိုင်းဒီတဲ့ရင်စကားကြားရတယ်စစ်တိုက်တာတွေလည်းဖြစ်လာလိမ့်မယ်တဲ့ဒါပေမဲ့ယောက်ျားပီပီတတ်တာအသက်ရှင်နေကျွန်တော်တို့ကဘာဖြစ်ဖို့လို့လဲဆိုတော့ဖျားသခင်ကျွန်တော်တို့ကိုရှင်သန်စေခြင်းကစိုးရင်တုံလို့ပြီးတော့ဟာလာတန်တရားတွေအောက်မှာအသက်မရှင်စေချင်ဖျားသခင်ကစိတ်ချမှုအပြည့်နဲ့ယောက်ျားပီပီတတ်တာဘလို့အရာပဲကြုံကြုံငါဖျားနဲ့ဖြတ်တမ်းမယ်ငါဖျားနဲ့အတူရင်ဆိုင်မယ်ဖျားငါ့ကိုကွဲကကောင်းချီးပေးမယ်ဆိုစိတ်ချမှုနဲ့ဖျားအသက်ရှင်စေခြင်းတယ်ဆိုရင်တုံလို့ပြီးတော့ငါဒီခင်မမငါအသက်လာရှင်ရတယ်ကွာငါကန်ဆိုးတယ်ငါဒုက္ခပဲလို့အဲ့လိုတန်တရားနဲ့အသက်မရှင်စေချင်ဘုရားကျွန်တော်တို့ကိုစိတ်ချမှုအပြည့်နဲ့ကျွန်တော်တို့အသက်ရှင်စေချင်တယ်နားလေဘုရားကောင်းကြီးပါစေကျွန်တော်တို့ဆိုရင်တရားတွေဘုရားကတိချပြောရင်နော်ဆိုရင်တုံလို့ချင်းမရှိစေချင်ငါဘာလို့ ਆ မလဲတတိပြုရမယ်ကျွန်တော်သတိထားမယ်ဒီမှာယောက်ျားတယောက်ဒီလူတော်များကဒီကလာကျွန်တော်တို့ရှင်သန်တဲ့ကာလပဲကျွန်တော်ကြိုက်ကြိတ်မကြိုက်ကျွန်တော်တို့ရှင်သန်တဲ့ကာလပဲရှင်ပြောကျွန်တော်လည်းမကြိုက်ဘူးလောကကြီးမှာဒီလိုအချိန်ကာလဒီလိုမျိုးခက်ဆိုတာဘယ်သူမှမကြုံချင်အောင်ဒါပေမဲ့ကျွန်တော်တို့ဘုရားသခင်ကပေးကြုံတယ်ဒါပေမဲ့ပေးကြုံတဲ့အခါမှာဘုရားသခင်ကကျွန်တော်တို့ကိုသေချာမှားထားပြီးသားယောက်ျားပီပီတလားဒီမှာရှိတဲ့မျိုးသားတွေစိတ်တက်ကြပြီးတချို့ကတခါတည်းစိတ်တက်ကြပြီးအဲ့ရတဲ့တော့မထားတော့တချို့ကမျက်နှာတော့ထားမသိတော့ဟာဖျားတဲ့ခင်ဒါမျိုးကြီးငါတို့ပြီးတွေ့တယ်ဟာဒုက္ခပဲငါတို့ကန်ဆိုးတာပဲဟာဖျားတဲ့ခင်ငါ့ကိုမချစ်ဘူးဟလာခံစားပြီးတခြားလေတခါတော့ကိုအိမ်နေရအိမ်ပြန်အောင်မထွက်ပဲနဲ့ကိုလုံးစရာရှိတာမလုပ်တော့ပဲနဲ့တခါလေခွေခောက်အဲ့ဘဝကိုဖျားမကြိုက်ဒီဖျားတဲ့ခင်ဘာဖြစ်စေချင်လဲမတည့်ရဆမ်းပါငါဖျားငါနဲ့အတူရှိတယ်ဒီစိုးရင်စရာကောင်းတဲ့အခြေအနေတွေမှာဒါဖြစ်ကိုဖြစ်ရမယ်ဖျား prophecy ပဲအဲ့ဖြစ်ကိုဖြစ်ရမှာကဒီအရာပဲမဟုတ်ဘူးဖြစ်ကိုဖြစ်ရတဲ့ထဲမှာဖျားကသူ့သားသမီးတွေကိုကာကွယ်မယ်ဆိုတာပါပြီးသားသူ့သားသမီးတွေကိုကောင်းချီးပေးမယ်ဆိုတာပါပြီးသားသူ့သားသမီးကိုချီးမြှောက်မယ်ဆိုတာပါပြီးသားစိုးရင်တုံလုံးဆောင်နဲ့ကျွန်တော်တို့အသက်မရှင်စေချင်ဘူးစိတ်ချမှုနဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့အသက်ရှင်စေချင်တယ်စိတ်တစ်လုံးပိုင်းဆိုင်အောင်ဖျားသတိ
တိထားခိုင်းတယ်။နောက်စေတနာပိုင်းဆိုင်ရာဖျားခင်တိထားခိုင်းနေရတခု။တရားဟောရာကျမ်းအခန်းကြီး8အငယ်18တရားဟောရာကျမ်းအခန်းကြီး8အငယ်18ငါတကူငါလက်တတိအားဖြင့်ဤစည်းစိမ်ကိုငါရတ်တတ်သည်ဟုစိတ်ထဲမှအောက်မေ့ခြင်းအဖြစ်ကိုတတိနှင့်ချင်းဆောင်လောသင်းပြခင်ထော်တော်ဘုရားကိုသာအောက်မေ့ရမည်အကြောင်းမူကားသင်းဘိုးဘေးတို့အားကျင်းဆိုတော်မူသောပြင်းရင်တရားကိုယနေ့ကဲ့သို့တည်စီလိုသောငါစည်းစိမ်ရတ်တတ်သောအစွမ်းတတိကိုဘုရားသခင်ပေးတော်မူ၏တတိထားမယ်နောက်တစ်ချက်စိတ်ပိုင်းဆိုင်မှာတတိထားမယ်ကောင်းကြီးရလာတယ်အောင်မြင်လာတယ်ဖျားသုံးလာတယ်ဖျားချီးမြောက်လာတယ်ဖျားတစုံတစ်ခုနော်မဆလာတယ်စိတ်ထဲမှာငါတော်လို့နော်ဆိုတဲ့စိတ်ကိုလုံးဝမဝင်တဲ့တတိထားပါတယ်ဒီအိမ်ငါကြိုးစားခဲ့တာနော်အဲ့စိတ်ကိုတတိထားပါတယ်ဖျားပေးတယ်ငါ့ကိုဖျားကောင်းချီးပေးတယ်ငါ့ကိုချီးမြောက်တယ်ဖျားကြောက်တာဖြစ်တယ်ဆိုတာကိုအမြဲတမ်းအောင်မရမယ်တဲ့တတိထားမှာယောက်ဖျားသခင်အသုံးပြုတဲ့လူတွေပေါ်လာတယ်ဖျားနမိတ်လက္ခဏာအသုံးပြုတယ်ဖျားကောင်းချီးပေးတယ်ဖျားသုံးလာတယ်ဒါပေမဲ့ဘာဖြစ်လို့ကြသွားလဲသိလားဘာဖြစ်လို့ဆက်ချင်းမြောက်လို့မြင်တော့လဲသိလားဘာလို့ဆက်ပြီးဖျားသခင်နောက်တစ်ဆင့်မတင်ပြီးတော့သိလားဘာလို့ဒီတက်ပူကောင်းတဲ့ဘဝကိုဖျားသခင်ကမလုပ်ပြရသေးလားဖျားမလုပ်ပေးနိုင်တာမဟုတ်ဘူးညီကောင်မတော်မရနမိတ်လက္ခဏာလည်းအဲ့လိုပဲတချို့ကနမိတ်လက္ခဏာတွေမရှိတော့ဘူးလို့ယုံတဲ့လူတွေရှိတယ်ကျွန်တော်တို့မယုံနမိတ်လက္ခဏာဆိုတာဘုရားသခင်ရှိတယ်ဆိုတတ်သည်ဆက်သနော်နော်နမိတ်လက္ခဏာဆိုတာဘုရားသခင်ရှိတယ်ဆိုတဲ့တတ်သည်ဟာနမိတ်လက္ခဏာကြောက်ဟေရှာ9မှာလည်းဘုရားသခင်ကပြောတယ်မင်းတို့ငါ့ကိုပြင်းကြီးစေတယ်တဲ့လူသာပြင်းကြီးစေတာမဟုတ်ငါ့ကိုလည်းပြင်းကြီးစေဘာလို့နမိတ်လက္ခဏာတောင်းလို့ပြောတယ်ကဟိုဘုရင်ကပြောတယ်မတောင်းပါဘူးကျွန်တော်မစုံစမ်းပါဘူးဘုရားသခင်ငါ့ကိုပြင်းကြီးစေတယ်နမိတ်လက္ခဏာမရှိဘုရားပြင်းတယ်ကွာဘုရားပြင်းတယ်ဒါကြောက်အခုကျွန်တော်တို့ဘုရားမှာနမိတ်လက္ခဏာဖြစ်တာကျွန်တော်တို့ကြောက်မဟုတ်ဘူးအဲ့ဒီဘုရားသခင်ကိုယုံလို့ဘုရားသခင်ကနမိတ်လက္ခဏာပြုတာအခုဖြစ်တဲ့နမိတ်လက္ခဏာကဘာမှမဟုတ်သေးဘူးနောက်ဒီတဲ့ကြီးတဲ့နမိတ်လက္ခဏာလာအောင်မယ်လာအောင်မအခုပြုခဲ့တဲ့နမိတ်လက္ခဏာတွေကဘာမှမဟုတ်သေးဘူးအခုဘာမှမဟုတ်တဲ့နမိတ်လက္ခဏာရောကျွန်တော်တို့ကစကားတွေများရန်နေဖြစ်ဟုတ်တယ်မဟုတ်ဘူးညင်းခုံအဲ့ဒါကြောင့်ကျွန်တော်တို့ဘုရားသခင်ကဒီတဲ့ကြီးတဲ့နမိတ်လက္ခဏာလုံးလို့မရအောင်ဒီတဲ့ကြီးတဲ့နမိတ်လက္ခဏာလုံးလို့မရအောင်ကျွန်တော်တို့ကနမိတ်လက္ခဏာပဲလှုပ်လှုပ်ဘုရားကောင်းကြီးပဲပြီးပြီးဘုရားသခင်အတုံးပဲပြုပြုဘုရားသခင်ဘာပဲတစုံတစ်ခုလှုပ်လှုပ်ကျွန်တော်တို့ရဲ့စိတ်ထဲမှာအပြင်မှာပြောတာမဟုတ်သေးဘူးနော်စိတ်ထဲမှာဘာပဲကြုံကြုံကျွန်တော်တို့ကဘာပဲရှိရမလဲဆိုတော့ငါကြောက်မဟုတ်ဘူးဘုရားသခင်ကြောက်ဘုရားဂျေဇူးတော်ကြောက်ဆိုတာစိတ်ထဲမှာငါကြောက်နော်ဆိုတာပေါ်လာတာနဲ့အဲ့လူကကြောက်တော့တာပဲမှန်တယ်နော်ပတိနဲ့ကြင်ရှောင်းပါတယ်ဒီလူငယ်တွေလေတချို့ကအောင်မြင်ခြင်းဆိုတာအသက်ကြီးမှလို့ထင်တဲ့လူတွေရှိတယ်။အော်အောင်မြင်ငါ10နှစ်အမှုတော်ဆောင်တာ10နှစ်နှစ်20ကြာရင်ဒါမှမဟုတ်နှစ်30ကြာရင်နော်ဒါမှမဟုတ်ငါအသက်60ကြာရင်အောင်မြင်မယ်လို့ထင်တယ်မဟုတ်ဘူး။ဖျားတခင်ကဖျားတခင်ကလေတင်းကိုဒီနေ့ပဲအောင်မြင်စေချင်တာ။ဒီနေ့ပဲကောင်းကြီးပေးချင်တာ။ဒါပေမဲ့ဘာဖြစ်လို့ကောင်းကြီးမပေးတာဆိုကောင်းကြီးပေးလို့မရလို့။ကောင်းကြီးပေးနိုင်တဲ့ဖျားရှိပြီမယ်။ဖျားဘာဖြစ်လို့ကောင်းကြီးပေးလို့မရလို့။တခါကျွန်တော်တို့ကကောင်းကြီးပေးလိုက်တာနဲ့မာနကြီးသွားရော။ကောင်းကြီးပေးလိုက်တဲ့နဲ့ကျွန်တော်တို့အောက်ခြေလွတ်သွားရောစိတ်ထဲမှာမာနတွေကနေရာယူလာရောကျွန်တော်ဖျားသခင်ကတတိပေးတယ်အောင်မြင်ခြင်းပဲရရဆုကျေးဇူးပဲရရဖျားဘလောက်ပဲအတုံးမျိုးငွေကြီးဘလောက်ပဲရဘယ်တော့မှဒါငါကြောင့်ဒါငါကောင်းလို့ငါစူးစမ်းမှုကြောင့်လို့ဖျားမမြင်စေချင်ဘူးဖျားကိုပဲအောင်မြင်စေချင်တယ်အစိတ်ပြမဆိုင်မှာတတိထားမယ်ယဝိညာဉ်ပိုင်းဆိုင်မှာတတိထားမှာအရာရှိတယ်ဒါဝิญဉ္ဇဉ်ကောင်းဆောင်ကျွန်တော်တို့ရဲ့အမြဲတမာသတိနဲ့လမ်းပြတဲ့ဝิญဉ္ဇဉ်ကောင်းဆောင်လို့ရတယ်။စိတ်ပိုင်းဆိုင်မှာထားမယ်ဟာရှိတယ်။ဘယ်တော့မှမစိုးရိမ်နဲ့။ဘယ်တော့မှမာနမကြီးနဲ့။ငါတို့ဟလာတော်တယ်ဆိုတာ။နောက်တတိယချက်အိမ်တော်မှာသတိပြုရမယ့်အရာ။ဖျက်တဲ့ကံကျွန်တော်တို့အိမ်တော်မှာသတိပြုရမယ့်။ကပောက်ချံခန်းကြီး34အငယ်24။ကပောက်ချံအခန်းကြီး34အငယ်24ဖျက်အောင်တင်းတော့ထို့သို့ခံ၍သုံးရမြောက်သောနေ၌အလွန်နာကြသောကြောင့်ယာကုပ်သားဓိနာ၏မောင်ရှိမောင်နှင့်လေဝိညီနောင်နှစ်ယောက်တို့သည်ဓာလက်နက်တစ်ယောက်တစ်လက်စီသင်းစင်းစီဆွဲကင်လျက်တတိမရှိသောထိုမြို့ကိုတိုက်၍ယောက်ျားအပေါင်းတို့ကိုသတ်လေ၏တတိမရှိသောထိုမြို့ကိုတိုက်၍ပြန်ပြောမယ်
တတိမရှိတော့ထုံမျိုးကိုတိုက်ယူအဲ့ဒီအကြောင်းကတော့ယာကုပ်ရဲ့သမီးကိုအဲ့မှာရှိတဲ့ရှင်ဘီရင်တယောက်ရဲ့သားကနော်အရမချင်းလိုက်တယ်အဲ့လိုအရမချင်းပြီးတဲ့အခါမှာသူဘာလုပ်လဲဆိုတော့အဲ့ဒီအမျိုးသမီးကိုသူကယူခြင်းတယ်နော်သူပေးစားပါလို့ပြောတော့အဲ့ဒီယာကုပ်ကနော်ဟိုကရှင်ဘီရင်ကိုသူ့သားအမှရှိတဲ့ယူဒာတို့ဘာလို့ဘာ twist လုပ်လဲဘာအာနော်အကြံဖန်လုပ်တယ်လဲဆိုတော့ဒီတိုင်းမပေးစားနိုင်ဘူးတဲ့ငါညီမကိုလိုချင်နေဆိုရင်တဲ့နော်ဒီတိုင်းငါတို့မပေးစားဘူးတဲ့တမျိုးလုံးမှရှိယောက်ျားတွေအားလုံးကအည်ပြားလိရမယ်တဲ့အဲ့တမျိုးလုံးမှရှိတဲ့ယောက်ျားတွေအည်ပြားလိမှပဲငါတို့ပေးစားနိုင်မယ်တဲ့အဲ့တော့ဟိုဘက်ကရှိတဲ့အဲ့ကျန်းစာကိုနော်ကွန့်ကိုအချိန်ရရင်ပြန်ဖတ်ကြည့်ပေါ့နော်အဲ့ဒီမှာရှိတဲ့ဘရင်ကဒီဘရင်ရဲ့သားကဘာလို့လဲဆိုတော့မြို့မှာအားလုံးအစည်းအဝေးခေါ်ပြီးတော့ပြောတယ်ကဲတဲ့ငါ့ကိုအဲ့အမျိုးသမီးနဲ့ပေးစားဖို့တဲ့မြို့တစ်မြို့လုံးအည်ပြားလိချင်းခံမယ်တဲ့မစိုးရိမ်နဲ့တဲ့နော်အည်ပြားလိတာဘာမှမဖြစ်ဘူးလိလိုက်တဲ့သူတို့မှရှိတဲ့နော်ဥစ္စာပစ္စည်းတွေသူတို့မှရှိတဲ့သားသမီးတွေအားလုံးငါတို့ရမှာပဲဆိုရသူတို့ကလည်းအကြံစီနဲ့အကွက်နဲ့အည်ပြားလိချင်းခံတယ်ဒီဘက်ကယူဒာတို့ရှီမောင်တို့ကလည်းအကွက်နဲ့အဲ့တော့အဲ့ဒီကွက်နဲ့သူတို့ရေပြားလိပြီးတော့၃ရက်မြောက်သောနေ့ကရေပြားလိကအနာဆုံးချိန်ယောက်ျားအားလုံးကတော့ထားတော်မထားနိုင်တဲ့အချိန်မှာဒီခါလေးယူတာနဲ့တော့အမှရှိတဲ့ရှီမောင်ကဓာတ်ကင်ပြီးတော့ရှေ့သမျှတတိမရှိတဲ့ယောက်ျားရဲ့အားလုံးတပ်လိုက်တယ်ဒီမှာကြည့်ဘလောက်တောင်ကြောက်စရာကောင်းလဲဆိုတော့ဒီမှာတော်တော်များလူပြိုအပြိုတွေများပါတယ်အိမ်တော်မှကြားသေးတဲ့လူပြိုအပြိုဘယ်နှယောက်ရှိတယ်တောင်ပြပါဦးဝါဟုတ်ပြီကျေးဇူးတင်နေဖျားကောင်းကြီးပြပါစီနော်ရပြီးသားလူတွေလက်မထောင်မှနဲ့လိုက်ပွဲမရတော့ဘူးနော်မရသေးတဲ့လူတွေတတောင်ပါအောင်မရသေးတဲ့ရပြီးတဲ့လူတွေရပြီးသားလူတွေကအိမ်တော်ကြပြီးသားလူတွေဘယ်ယောက်ရှိလဲဟာအိမ်တော်ကြပြီးလူဖျားကောင်းကြီးပြပါစီခင်ဗျားတို့လည်းနော်ဆိုတော့တချို့လည်းမထောင်ချင်တယ်လို့ထောင်ချင်တယ်လို့နဲ့နော်အခုမှလာပြီးတော့မလုပ်ပါနဲ့ထောင်မှတတိရှိထောင်မှအိမ်တော်ကြပြီးတဲ့လူတွေဆိုတော့ဒီမှာအိမ်တော်ကြပြီးတဲ့လူတွေရောအိမ်တော်မကြသေးတဲ့လူတွေကျွန်တော်ပြမယ်စာတန်ကဒီနေ့အထူးသဖြင့်အနာဂတ်မှာတောက်ပလာမယ်အနာဂတ်မှာကောင်းချီးဖျားသခင်ပေးမဲ့သူတွေကိုဘယ်နေရာမှာ twist လုပ်အများဆုံး twist လုပ်လဲဆိုတော့အဲ့ဒီယောက်ျားမိန်းမကိစ္စမှာ twist လုပ်တယ်အနာဂတ်မှာစာတန်ကသိတယ်ဘယ်သူကိုဖျားသခင်သုံးမယ်ဆိုတာသိတယ်စုကျေးစုရှိတယ်ဆိုတာစာတန်ကသိတယ်ကျွန်တော်တို့ကဒါကိုယ့်အကူမသိတာစာတန်ကသိတယ်မောရှင်မွေးလာမယ်ဆိုတာသိတယ်အဲ့မောရှင်အပြည့်ဣဒရာလူမျိုးတွေကဲထုတ်မယ်ဆိုတာစာရန်တယောက်ယောက်ျားလေးမွေးအကုန်တတ်ခိုင်းတာဘာဖြစ်လို့လဲစာရန်သိတယ်ခေါင်းဆောင်တယောက်မွေးလာမယ်ဆိုတာစာရန်ကြိုသိတယ်အဲ့တော့ကျွန်တော်တို့ရဲ့အနာဂတ်ကျွန်တော်တို့ရဲ့ပတ်သက်တဲ့အရာအောင်မြင်မှုဖျားပေးမဲ့ဘိတ်သိက်ကိုစာရန်ကသိတော့အဲ့တော့တော်တော်များများအလဲထိုးခံရတဲ့နေရာဟာဘယ်မှာလဲဆိုတော့အိမ်တော်ရင်းမှာအိမ်တော်ရင်းမှာဒါကြောင့်ဒီမှာဒီဘရင်ရဲ့သားဘာပဲမြင်လဲဆိုတော့ဒီတရိုးသမီးပဲမြင်ပြီးတော့เนาะအခုချင်းတပုတ်ဆိုသလိုပေါ့ချစ်တာတစ်ခုတည်းတည်တယ်ဆိုပြီးတော့တခါတယ်เนาะဟိုမင်းတွက်ဆိုဘာတခါတယ်เนาะကျဲကောင်းငင်ကကျဲပဲခူးကခူးကเนาะမင်းတွက်ဆိုရင်တမုတ်တရားပဲလက်ပစ်ခူးကခူးကဖွန်ကြောင်တာလေးဖွန်ကြောင်တာเนาะမှတ်တာဖွန်ကြောင်ရင်အခွန်ဆောင်ရတယ်ဖွန်ရမ်းကြောင်ပြီးတော့အာချစ်တာပဲတည်အဲ့ကောင်မလေးပဲမြင်ပြီးတော့တခါတယ်တရီတွေပဲကြာလာပြီးတော့ဟိုအည်ပြားလိတာများဘာဖြစ်တာမှတ်လို့ဆိုအည်ပြားလိတာဘဝပါပါသွားဘောဘဘကြည် twist သူကလည်းအကွက်နဲ့ဟိုဘက်ကလည်းအကွက်နဲ့ကြောက်အိမ်အောင်ကြတဲ့အခါမှာမှတ်တာမင်းကလေးဘက်ကယောက်ျားလေးဘက်ကအားလုံးအချင်းချင်းအားလုံးကအကွက်တည်နေလာတာအိမ်အောင်ရင်းမှာအားလုံးကအကွက်တည်ပဲသတိထားရမယ်ဖယားသခင်ကိုကိုမပေးတဲ့အမျိုးသမီးဖယားသခင်ကိုကိုမပေးတဲ့တဒိုးသားကိုရရတယ်ဆိုကျွန်တော်ဘယ်တဲဝင်သွားနိုင်လဲဆိုတော့စာတန်ချတဲ့အကွက်ထဲဝင်သွားနိုင်တယ်ကျွန်တော်အမြဲပြောတယ်လူတယောက်အောင်မြင်မယ်ဆုံးရှုံးမယ်ကောင်းချီးရမယ်မရဘူးဖျားသခင်အတုံးပြုမယ်အတုံးမပြုဆိုဆုကျေးဇူးတစ်ခုတည်းပုံမှာပဲမူမတည်ဘူးသူဘယ်လိုမိမဘယ်လိုယောက်ျားနဲ့အိမ်တော်ကြပါလဲဆိုတော့အများကြီးမူတည်တယ်အများကြီးမူတည်တယ်ဆုကျေးဇူးရှိတယ်ဗျာတချို့တရားဟောလဲကောင်းတယ်ဘိတ်သိက်လဲရှိတယ်အနာရောဂါငြိမ်းချင်တခါတူဖျားသခင်ယူပေါအိမ်မက်တည်းပြီးတယ်ဒါပေမဲ့မှားယူနဲ့မိမနဲ့မှားတဲ့မိမနဲ့ကြပြီးတော့ဘောပြတ်သွားတယ်အမှုတော်ဆောင်ကြီးအများကြီးပဲကျွန်တော်ဘေးနားမှာအများကြီးရှိတယ်တချို့လဲအဲ့ဒီမာစိတ်ပဲမှုန်ပြီးတော့အဲ့ဒီအတွေးခေါ်ပဲမှုန်ပြီးတတိမရှိတော့ယူပါယုံနေလဲမေ့သွားပြီအေးတော့လို့ပဲပိန်းတစ်ခွက်နဲ့အိမ်မက်တွေကိုလဲပလိုက်ပြီတာအုပ်ရည်လဲတွေအများကြီးညီကိုမောင်နှမတွေအများကြီးပဲကျွန်တော်တို့လဲစပြီးအမှုတော်ဆောင်ကစားမှာ
cina mien piu bare, cina lu le, cina yang ane jaga yau cora piro, no, ha tuis sah mule menekan apa, no, ha terkali cina lu sah mulo sah ne, ya cina mau mau ne, no, terkali sekarang piu cece ne, terkali jupau ne, ini mana piro, ha amyaji amyut media, no, jilam yang pira mau seba pau pira lu dia amyaji, si de, terkali so belau sulle suro, nyabe ingta ingta ta doara. Amu tu bintang kat mana? Ini suara, ha, yoda kurang dah teriak. Ini suara, elu cina cium bule. Atiha dama, no suakom. An wajah no cium amu tu miri. Adi say wilai, shansau no amu ikhwal itu boh masih. Tergembira, atakong tu isau no lah. Cium yau jari ale, ayah ana bade, ana bade luri sih de, no ana warili suri pokuri. Cina memang juga normal, cina apa biar de. Pain itu kau ne, piapa ini ayam ada jubah ni melainai. Ngah amu rasa na, ngah piapa ada sih na. Ada lupa dua ngah amu rasa na mahau. Cepat le, mingau dek cede soi, tanjung melau ne. Piapa dek kiri dek cede soi, tanjung melau ne. Ni ko mohon mata, sarangan kau piapa lambi dek. Tak apa le, eri bahu dek atuhi tanah cerunuk alat hubu. Tadi mesir dek luti jauh piapa, sarangan luti dek ni ko mohon mata. Cepat tiga mata wa, ini nampu dek suraga. Amiaji sudah mulu, dikeh ma pos sudah mulu. Amiaji sudah mulu. Cita ada kurai ne, julumi awu ni gomono mari. Cita ada ku cora ada kurai ne, cora le normally cora cita tabohcara lo ludai ma be. Normally cora le si dia ku cora dije ma cora ada ku aku ngelawa kuasa ku dalu ya. Aku a cora mudah mili yang lara no, normally lara ma iya sese, leme napuan ni cima di kuasa dara. Mula ni kerja macam borola, apa dia mahu aje. Oh, cora apa sahaja cora, tapi borih jauh. Ia malih cora itu macam ni, macam ni aja macam, no malih mio mio macam kong ni lupa. Oh, nak kong ni dalam macam ni, ayam lah. Ada alung kue dah lah. Agung kue dah, aku agung kue lupa. Lara tak kuda di cima, cina uci lumi aro. Cora tak kuda, yau cah, mima jubo tak kuda cina senza lumi aro. Sarangan cina tu anaga mah, awam yang mentiru dah balu tu. Amiutami amiuta kisai ni, tak kaya jang, dia tu cah buat cina lalu ni. Mata, mari amiut mi jumi le, mari endang bagu jumi. Kamiya soso sisi mati keng ngaye yaute ayat out tengkan zalim. Tiap apa biola, uda endang sih cuchu yaujari di jang biola kat kong di le, no? Soso sisi ngaye sura balelu amiti jenis soin, tu ide bima julai. Ah, ngaye sura balik kong di tuabi. Mulai muncul nyata kau, ngaji esok ya dah kau hendi dua lima, no, seru asyik lala ngaji cari so, ay buah opiola, tu ide memang sudah ada, cipta ni kau mana mari, lungeri cina api cina, nau semua kalau mata di sini ame, ku piada kini pilih jupai uneh ay matiu, pamahu de amyut miti yau ne maleba ne, udah siam mudah lepas cina yang terbaca, kena wujud pakai biola yang terbaca, wujud orang dengat tu amahu pulu piyoye, dah main tu amahu pulu, dah mari, dah ku sunlu laypalu piyoye. Tan siapa pun yang nak cakap, nara umi lo, tadi si biro, sunu ye bolu le. Biro, wujud gangsa ni ada main tu mahu puno, wujud gangsa ni so amni ne, wujud gangsa ni ada tiada kuang kuda amni na, guna biro, dekade bau mi cium biro kuang kuda, mem wujud gangsa so amni ne. Cepat ni wujud gangsa siapa uzin la, tu biro ada boleh jalan. Terus, pelau dong yuta le, pelau dong piau cile, soi, jiza za pibu dong ma, tiung siapa sih mahu sekarang sudah down le. CIA, no, cina di kawali itu boleh jadi, tadi tu tu dah jiza, CIA sudah down biba, CIA tindo itu lah, CIA kal lekari sahih bukan letih sudah down biro, tindo re, dah main tu apa piada kempira sud, tu ap, era mabe tu ap bira, jiza dah, terus segera bima tu ap bira, aku kikaroh jiza apa dah ramadi lahiu, tahu mui lah madi le, lasa kikaroh tahu mui ni bi, tapi wah jiza lalu ciri orang sih dia kelia mui ni bi, elok boleh sih, ayam tu ada, no. So, pilih kah, sore kah, tengok mian mah keliru labu deh, boleh sih. So, alam apa sih awak ni gomoran? Tadi sih ame, cina apa je nello ngeri? Di sini mah cina lu bahasa boleh lulus solo. Awam yang cina soi, dekai yaujah kau yaujah ti yau lu pipi dada atas cina soi, cina lu bahasa boleh. Tadi sih ame, tadi sih ame. Lama tak kian tu menerima, tadi sih ame. Sarangah kamyah gu cionyari labi lagi, sarangah cina kamyah gu Amni lah jual ini, sahaja kami aku free lah jual ini. Alangkah baiknya sahaja itu mama bapa ane.
ဒါပုံမှန်လေးလင်းပြောတာတချို့က free ရတယ်ဆိုအကုန်စားတာအမီးလိုက်သွားတဲ့ဖွဲ့တွေရှိတယ်အမီးလိုက်မစားပါနဲ့ဒီအိမ်တော်ကြီးကအမီးစားမယ်ကိစ္စမဟုတ်တချို့ကလိုက်နိုင်မြည်တဲ့ဖွဲ့တွေရှိတယ်ဟိုနိုင်မြည်ဒီနိုင်မြည်ယောက်ျားပီတာဆန်မှာငါအဲ့လိုနာဘူးကောင်မဟုတ်ဘူးငါအဲ့လိုပုံကိုမျိုးမဟုတ်ငါဖျားတဲ့ခင်ဘိတ်ပိတ်ထားတယ်စဉ်းစားကြည့်ကျွန်တော်ကစ16နှစ်တည်းမှာစာအမှုတော်ဆောင်တယ်စာမှုတော်ကကျွန်တော်ဘယ်လိုဆုံးပြက်လဲကျွန်တော်ရှိစားအများကြီးမထားဘူးကျွန်တော်လည်းလူငယ်ပဲရုပ်ရည်မရှိတာလည်းမဟုတ်ဘူးရှိစားမထားကျင်တာလည်းမဟုတ်ဘူးဒါပေမဲ့ကျွန်တော်ဗာစဉ်းစားလို့တနေ့ငါအောင်မြင်မယ်တနေ့ငါ့ကိုဖျားကောင်းကြည့်ပေးမယ်ငါတရားဟောမယ်လူရှိမှမတက်ရပြီတရားဟောမယ်စဉ်းစားကြည့်အောက်မှာနားထောင်နေတဲ့အမျိုးသမီးတစ်ပွက်လောက်ကကိုရှိစားဖြစ်တယ်ဆိုပါစို့ဘယ်လိုလုပ်မလဲအာမင်မထူးပဲနဲ့အသေးပုံတွေပဲတက်လာရင်ဒုက္ခရောက်မှာအဲ့ဒါတခါလဲနော်ကိုအတင်းတော့မှာတပွက်လောက်ကကိုရီစာဟောင်းဆိုတော့တကြရီစာဟောင်းအတင်းတော့တိုးတော်စုဆိုဘာလို့ဒုက္ခရောက်နေမှာတနေ့ကိုကတရား online ခေတ်ဆိုပူတော်ဆိုတဲ့ကိုကတ online မှာတရားဟောတယ်တစ်ကဘာလုံးမှာကိုရီစာတပွက်လောက်ရှိတယ်ဆိုပါစို့ဘယ်လိုလုပ်မလဲမလီဒီကောင်နှာဘူးကြီးဒီကောင်ငါ့ကိုဘာလုပ်ခဲ့ဘူးလဲတွန်းသွားပြီအခုနာမည်တော့မပြောတော့အရန်နာမည်ကြီးတဲ့ဆရာကြီးတယောက်တကယ်လီဒါနဲ့ပတ်သက်ပြီးဖျားတခင်အသုံးပြတဲ့ဆရာကြီးတယောက်ပြီးခဲ့တဲ့၄၅၆နှစ်မှာဘာလို့ခံရလဲဆိုတရားဆွဲခံရတာ။ဘာဖြစ်လို့တရားဆွဲ तू အိမ်အောင်ရှိရသားနဲ့အမျိုးသမီးတယောက်နဲ့တော့တခါတည်းဘယ်လိုပြောမလဲမိသားရဖွဲပြီးတော့ဟိုတော့ဟိုစကားတွေပြောပြီးဆက်ချွဲမပေါအောင်တော့လွန်ကျူးတာမပေါအောင်ဒီတိုင်းစကားတွေပြောပြီးအယံခင်ပြီးတော့အဲ့အမျိုးသမီးကိုတရက်မှာစိတ်မထိုင်နိုင်ပဲဖန်နှမ်းပလိုက်တယ်။ဖန်နှမ်းတာပဲတော့အမှုတော်ဆောင်နေပြီ तू အဲ့ချိန်မှာအယံမအောင်မြင်သေးဘူး။ तू အဲ့အမျိုးသမီးကိုဖန်နှမ်းလိုက်တယ်ဟိုမျိုးတပည့်ကအဲ့တုန်းကတော့ငြိမ်ခံပြီးချိန်နေပြီးတော့နှစ်20ကျော်ကြာတော့အရန်အောင်မြင်တဲ့ဆရာကြီးဖြစ်လာအဲ့ဆရာကြီးကတကယ်ကျတော့အဲ့အမျိုးသမီးကတရားဆွဲပါလေရောလွန်ခဲ့တဲ့နှစ်20ကျွန်မအဲ့ဒီဆရာအိမ်တော်ရှိရသားနဲ့ကျွန်မကိုဖျားယောင်းပြီးတော့ဖတ်နှမ်းပါလေတရားဆွဲတာအဲ့ဒီဆရာကြီးရှက်လွန်းလို့တင်းုံဆရာဘွားနဲ့အနာယူသွားတယ်ဒီဆရာကြီးနောက်နှစ်20မှာဖျားသခင်အကြီးကျယ်သုံးမယ်ဆိုတာစာတန်းကသိတယ်သိတော့ဒီအမျိုးသမီးနဲ့ပေးတွေ့ပြီးတော့ဒီအမျိုးသမီးကိုဖဏန်းကျင်တဲ့စိတ်တွေပေါ်လာအောင်လုပ်တယ်အဲ့တော့တတိမရှိပဲနဲ့ဖဏန်းပြီးတဲ့ကျွတ်ကြည်နောက်နှစ်20မှာជីជីတအောင်မြင်ဖျားကောင်းကြီးပြီးတဲ့အချိန်မှာလူရှိမှမတ်တက်ရက်လို့မရအောင်စာတန်းလုပ်ပလိုက်တယ်ကျွန်မတချို့ဟာတွေလေအခုနေလုတ်ခွင့်ရတဲ့ဟာတချို့ဟာအမလေးငါကောင်မလေးနဲ့နေချင်လို့နေတယ်ငါကောင်မလေးကိုဖဏန်းတယ်ငါကောင်မလေးနဲ့တော့အခန်းထဲမှာချိန်ချိန်တို့နေတယ် living together နဲ့ဘာမှဖြစ်ဘူးဆိုရောမထင်နဲ့တော့ကျွန်တော်ဝိညာဉ်ဖခင်တယောက်ဖြစ်တဲ့ဆရာဦးစင်လာအမြဲပြောသလိုပေါ့တခါအားတဲ့အိမ်တိမ်မှာနော်ချက်လေးချက်ပေါက်လေးတကောင်ရှောက်သွားတော့သူ့သားအိမ်ရှင်မရဲ့သားလေးခွနဲ့ပြစ်ပလို့တော့သူ့အမေကပြောတယ်ငါသားမပြစ်နဲ့မပြစ်နဲ့လို့ပြောတယ်ဟာမေဘာဖြစ်လို့လဲပြောတော့မပြစ်နဲ့အောင်မပြစ်နဲ့အောင်လို့ပြောတယ်သေးသေးတယ်85ချက်သားမပြည့်သေးဘူးတဲ့အဲ့အိတ်ချက်ကတော့ဖြည်းဖြည်းကြီးလာပြီးတော့85ချက်တည်းပြည့်လက်ပြောသူ့သားတော်ပြည့်စရာမျိုးသူ့အိမ်ရှင်မတခါခေါက်ဆိုတခါရိုက်ပြီးအိတ်ချက်ကိုချက်စားလိုက်တခါတည်းစာရင်ကတင့်ကိုလေးခွနဲ့မပြစ်တာလေတင့်ကိုလေမလုတာဘာလို့လဲသိလား85ချက်တာမပြည့်သေးလို့စာရင်လွတ်ထားတာတခါအကောင့်ထင်ပြီးတော့ငါအပြစ်လုပ်တယ်ဘာမှမဖြစ်ဘူးကြီးစားငါကောင်မလေးနဲ့ငါမှားသွားတယ်ဘာမှမဖြစ်ဘူးကြီးစားငါပေါက်တက်ကြရနေတယ်ဘာမှမဖြစ်အခုမလုတ်သေးဘူးစာတန်းလေတဲ့အခုမလုပ်သေးဘယ်အချိန်မှလုပ်မလဲအမလေးအောင်မြင်ပြီးဖျားကောင်းချီပေးပြီးတော့တခါတဲ့နော်လောကမှာဆိုလဲကုမ္ပဏီပိုင်ရှင်ကြီးဖြစ်လာတဲ့အခါအမှုတော်ရဲ့မှာလဲတကယ်သင်းယုံဆရာကြီးဖြစ်လာတဲ့အခါမှာဟာကိုသားသမီးမြင်းမြစ်တင်နေဟာတခါတဲ့ဂုံယူပြီးတော့အားချရမယ့်အချိန်ကြမှာ85ချက်သားလဲပြည့်ရောစာတန်းအဲ့ဒီမှာချတော့တာပဲ။ရအခုနော်85ချက်သားမပြည့်ခင်မှာဟိုဖဏန်းဒီဖဏန်းရှောက်မလုံးနဲ့။တိထားပြောလိုက်ကောင်မလေးတွေကိုငါအနန်းနေရဈေးမပေါ်ဘူးလို့အဲတွေ့ကြရရှောက်နန်းနေတယ်မှာငါမပါဘူးငါအနန်းနေရဆရာဇော်လျောက်နန်းခံဘူးတယ်ဆိုတာဒါဂုံယူရမယ့်ကာလဖြစ်သွားတာတွေ့တဲ့လူတိုင်းမနန်းဘူးတွေ့တဲ့လူတိုင်းကိုကစ်စင်ဆွဲတဲ့တည်းမှာဆရာဇော်လျောက်မပါဘူးယောက်ျားပိသားဆန်းမှာအာမင်ယောက်ျားပိသားဆန်းမှာယောက်ျားပိသားဆန်းမှာအလကားရအကုံအချောင်နိုင်မယ့်တည်းမှာမပါနဲ့အဲ့ဒါစစ်မှန်တဲ့ယောက်ျားမဟုတ်ဘူးတတိရှိဆန်းမှာငါကောငါကာကွယ်ရမယ်ယောက်ျားလေးကိုကူကာကွယ်စမ်းပါတချို့ကတခါကျမင်းကလေးတွေကိုကာကွယ်ဖို့ပဲစဉ်းစားနေတာနော်ကိုကူကာကွယ်ပနေ့ကျရင်ငါအောင်မြင်တဲ့နေရာမှာမတ်တက်ရက်မယ်ဟာလေလုယာဘယ်နှယောက်အောင်မြင်တဲ့နေရာမှာမတ်တက်ရက်မှာလဲလက်တော်ပြပါအောင်တနေ့ကောင်းချီးရမယ့်နေရာမှာဘယ်သူမတ်တက်ရက်မှာလဲကပဆင်မြင့်မှာဘယ်သူမတ်တက်ရက်မှာလဲဝါအဲ့မတ်တက်ရက်တဲ့နေမှာစာရန်ဒီချင်းစုံနေတာနမဲကြီးတဲ့တနေ့
Simbo yaute the knee, say she let she ne, min sound ni, a saran sound ni, say she let she ne. Eddie kama ma anama polavi, kalit yaune. Tigau neche ma yatare. Living together need one yatare kali, tigau ha toavi aban, dokayavi. Akua mohobudu nyinum yao, DNA same bora. Akong bora. Kaminyo tararari, ko sarari, nai sarari, am yi sarari. Akong bora. Akong bora. Yo, Chiruwa, Lungeri, Nigo Mormari, Chino Abijene, the Tishi Zamba, the Chino Bibiera, Shaucha Bidare Sabale, Guago Tambutara. Hey, not Tambutare, Naya and Naga ain't no Tambutare, Naya and Naga Mitazu Wong at Tambutare, Naya and Naga Piape me Aminjung at Tambutare, Nga and Naga Pia don't you be me, a Madung at Tambuta, Palm Hote, pay him to Quane. ပြပြတသားပြောမယ်ဗျာဘာမဟုတ်တဲ့ငါးမိနစ်စာဖီးတက်မဲ့ကိစ္စနဲ့ဖျားပေးမဲ့တတ်ဆာကောင်းကြီးအမွေပိတ်တိတ်ကိုငါမလဲနိုင်ဘူးနားလေဗျာကောင်းကြီးပြပါစေအာမင်ဒီကြောင့်လူငယ်တွေကျွန်တော်အားပေးခြင်းတတိရှိပါချစ်တာတစ်ခုတည်းနဲ့ချစ်တာတစ်ခုတည်းနဲ့အိမ်တော်မပြူပါနဲ့အဲ့ချစ်တာလေမှတ်တာ မလီချိုးတယ်တားချစ်တယ်မချိုးဆိုရည်လေနော်ဟိုဟိုတခြင်းဆိုရည်လေဟိုအခုဗာလဲလူငယ်ကြီးဈာမနာမည်ကြီးတယ်လေနှစ်ဖူးကခြေမထီအောင်ချစ်တယ်နော်တနေကုန်ထိုင်ပြီးတစိမ့်စိမ့်အဲ့ဒါမယူခင်တခြင်းမှတ်တာအဲ့ဒါမယူခင်တခြင်းနှစ်ဖူးကခြေမထီအောင်တနေကုန်ထိုင်ပြီးတစိမ့်စိမ့်အဲ့မယူခင်တခြင်းယူပြီးတော့ရေမချိုးပါမချိုးခင်ဗျတနေကုန်ထိုင်ပြီးတစိမ့်စိမ့်မကြည့်နိုင်တော့တစိမ့်စိမ့်ရိုက်
င်းနေအဲ့ဒါယူပြီးသခြင်းချစ်တာတခုတည်းနဲ့ချောတာတခုတည်းနဲ့အိမ်အောင်ကြဖို့မစင်စားနဲ့ညီကောင်မတို့ပါတယ်သူကဆီယာရောဘတ်ထောင်းလိုက်ပြီးတော့ရန်တဘောကြတယ်မလီတဲ့ချောတာမင်းကလေးကိုချူမင်းမချောတယ်ဒီကလေးကမင်းမချောတယ်အကြီးကျယ်ယူရတာတဲ့ယောက်ျားလေးတွေပဲရှိတဲ့စကားဝိုင်းဆိုတော့ပုံမင်းတင်ပြောလိုက်မယ် तू ကဆီယာရောဘတ်ထောင်းလိုက်ဘာပဲအခုတော့ဆုံးသွားပြီအဲ့ဆိတ်ရတော့ဒါပြောတတ်တယ်ဘာပဲဆိုမလီချောတာမချောတာတွေဘလို့ယူယူရတဲ့ယူပြီးလို့ချင်တော်နဲ့ရောက်လို့မီးပိတ်လိုက်ရင်အတူတူပဲတဲ့ဘာမကွာဦးတဲ့မိပိတ်လိုက်နော်ညီကောင်မတော်မာရီဘာပြပြကျင်တယ်လဲဆိုတော့ကျွန်တော်တို့ကအိမ်အောင်ပြုတ်ဖို့တဲ့တတိရှိရမယ်ငါအိမ်အောင်ပြုတ်ခြင်းဟာဖျားအလုတ်ပို့ဖြစ်ဖို့ဖြစ်ရမယ်ငါအိမ်အောင်ပြုတ်ခြင်းဟာဖျားပုံထင်ရှားဖို့ဖြစ်ရမယ်ငါအိမ်အောင်ပြုတ်ခြင်းဟာဖျားအမှုတော်ထဲမှာပို့ဆက်ကပ်ဖို့ဖြစ်ရမယ်တချို့ကရှိတယ်ဗျမိမယူပြီးမှဘာပြောလဲဆိုတော့ငါရဲ့အမှုတော်မျက်မှောက်တဲ့ငါရဲ့ဝိညာဉ်ကအနောက်ဆက်ကမင်းမဲတဲ့မဲအဲ့တော့ဘာလို့ယူသေးလဲစားပြီးနားမလဲนี่กูมองว่าเลยมโหบุไอ้อะမျိုးตะมี่ไอ้อะမျိုးตะมี่โหอยู่แก่เค้าเนี่ยอะปิดโพชื่อล่ะไม่อยู่กันซินซ้าเลยไม่อยู่กันสักกะเลยตะชั่วแล้วอมลีไอ้หนองนี่จักคลีตุ๊ดๆตองนี่เทมมาเป้กูอ่ะกูพยาเนี่ยตาฉิงอยู่พี่แล้วแม้มาอนามกันเนี่ยคลีอนามกันเนี่ยล่ะคลีเนี่ยวินญีเนี่ยแม้มาชื่อมาตะคาวินญีเนี่ยมาตุ๊ดๆปုံซันမျိုးเอ้านโกတွေอ่ะซินซ้าแม้เกษาဖြစ်ตัวไปนี่กูมองมาเลยจ้าวไอ้หนองมาปิดเตะได้ตูดิดาปฐมบายတတိရှိရမယ်ကျွန်တော်ဒီကြောင်းတတိရှိတဲ့ပတ်သက်ပြီးဒီကြောင်းကိုကျွန်တော်ပြောပြအခုတော်တော်များများလူငယ်တွေဟာဒီနေရာမှာဒုက္ခရောက်အခုလော့ဒေါင်းဆိုတော့ပိုဆိုးတယ်နော်တချို့လဲလော့ဒေါင်းလုပ်ပြီးတော့ကိုယ့်အကူလော့ဒေါင်းလုပ်ပြီးတော့ဒီခါတည်းအိမ်အောင်ကြားသွားတဲ့အဖွဲတွေလည်းအများကြီးရှိတယ်အခုလော့ဒေါင်းတရရဲနေတော့မှအထီးကျန်ဆန်းပြီးဟိုလူတတိယဒီလူတတိယနဲ့ကိုယ့်အကူနော်ဒီခါတည်းဟိုလွမ်းစွတ်ပြီးတော့ဖုန်းတွေမှာ message တွေရိုက်ပြီးတော့ခါရီးစားစားဖြစ်ပြီးတော့ဒီခါတည်းတခန်းနဲ့နေတဲ့အဖွဲတွေလည်းအများကြီးရှိတယ်ခုနေတော့ဘယ်သူမှမမြင်ဘူးလော့ဒေါင်းဆိုသူလည်းလာကြည့်လို့မရဘူးကိုယ်လည်းတင်းုံဆက်တဲ့ခမြောက်လာမကြည့်ဘူးဘယ်သူမှလည်းဒါပေမဲ့မှတ်ထားကောင်းကင်တမန်နဲ့မြင်တယ်ဖျားသခင်မြင်တယ်ဖျားသခင်ရှေ့မှာဖုံးလို့ရတာတခုမှမရှိဘူးစာတန်ကလေအနာဂတ်မှာခမြားအောင်မြင်မယ်ဆိုတာသိတယ်ယောသက်ကိုဖျားသခင်ကအနာဂတ်မှာကြီးကြီးမားမားချီးမြှောက်မယ်ဆိုတာသိတဲ့အတွက်ပေါတိပါမိမားသွေးဆောင်တာပေါတိပါမိမားအလကားသွေးဆောင်တာမဟုတ်ဘူးအနာဂတ်မှာချီးမြှောက်မယ်ဆိုတာသိလို့ကျွန်တော်တို့အားပေးခြင်းကကိုယ့်ကိုယောက်ျားပိသားဆံမှာတံပိုးထားဆံမှာငါယောက်ျားပိသားတယ်ငါရဲ့ဘဝအပ္ပတငါရဲ့အသက်ရှင်မှုငါဘယ်တော့မှလူတွေမထီမဲ့မြင်ပြုစရာဖြစ်အောင်ဘယ်တော့မှမနေဘူးတည်ထားမယ်။နောက်အိမ်အောင်ပြုထားပြီးတဲ့လူတွေအိမ်အောင်ပြည်နဲ့ပြုပြီးနဲ့ယောက်ျားလေးကိုတီးဖို့ခါလေးပြောလိုက်မယ်။အိမ်အောင်ပြုပြီးသွားပြီဆိုရင်နှစ်ယောက်မို့တော့တစ်ယောက်ထဲဖြစ်သွားပြီ။လင်မယားနှစ်ယောက်မို့တော့တစ်ယောက်ထဲဖြစ်သွားပြီ။
Go below be second, second. Go below be no toto. Go on your tamia, mapala wuso ye. Go on your tamia, the bomb to wuso ye. Go on your tamia, ame matubus, a champion, but don't pick up yak on you, baby. No, the borrow do it, my piashida. The choria, a chee, just suck up piadakin, chano, toma, chano, piadakin, conchi, be a second. And you tamia, below pinnezo. Payadakin, do, nene, ton, and ayoja, manali, jidavi. Payadakin, conchi, pin, and aimale, no, kare, mimari, tadamidu, sasana, mamido. Payadakin, the net tona, and ouchi, lula, piadakin, the net tona, aima, macato, mole, mocho, nanga, the gaba, gabata, kulumba, mimane, kalina, macato, the cho, mimaria, aumin, jimalu, kuya, jabegulujana. จะกูก็ต้องพยายามจะต้องตรงมาไปมั้ยตุ้มไม่มาบลูสเตมัสจองเลยสรโกรจม้าหยอกจ้าวจม้าบีบ่าไม่ตรงมาเนี่ยโกรต้องจม้าไม่ตรงอ่ะรอสรเออตะชู่อ่ะลิพยามาตรงมาลุสรอญูตะมีอ่ะอาเมนมาดูอญูตะมีอาเมนบีบาเพิ่นรู้เลยอญูพยาทะกินตรงเองเค้าเนี่ยไม่มามากิยูไม่ใส่ดอกดาพยาทะกินเค้าเนี่ยเอากองจีเป็นเค้าเนี่ยไอ้หนองยีมาตาวินมาอยู่ดอกตะชู่อ่ะอีวินกะลีสุยถั่วตัวไล่ดาเซเนสังงานเนี่ยเปลี่ยนมาล่ะอูถั่วตัวลงอ
lemme chow me chow, al pasan lemme po bene, di time pike de muro song imiai. Chonome era chuala bene nga kala intana piao chilo dua. Era simmane muro song mo lu yok ma lu chonom piwa jina diyane. Chansa hati cha jore. Mimi eindu eindare go ma piu zure duare, ma yongji du teta yue yok ma re. So mata kaunji yare eindom pichine so ye mata. Senima orang ni ada bawa tu bolu deh. Palu lu. Cenoh bapilu kau cia le, solo. Cenoh palu lu, cenoh bima anak gua ni amen tu bi deh. Elo amen matu deh kisah le, mesir amya isi deh. Amya itu me ay amen ni ada bawa tu la deh di ayen sudah orang. Ayen orang sudah na luji ni asum dau. Ni ayau ayen bawa tu la bos sudah orang. Cenoh limian aku kalu jene. Tapi tu luji ni kane kulu jene kame du. Ero ayen basu dawan leso kuro, cai dekat adu adu sibuk kuro masa balu ayen sudawan. Ada lana cik ayen sudawan. Tua kademiu kuah kademiu, tua ayam demiu kuah ayam demiu, tua no oh cai dek ayam sah demiu kuah ayam sah demiu tu. Nayaud tabohom tu cina beri tabohom tu elemen ngasih meso. Tabohom tu bujeng piama beri. Cero ni pampin asu dawan tabohom tu rumi yau. Tapi ero sekarang biar ini mati dia. Oh mian sudawan dah ngah dah cai dek. Ero piama kengah dekelo aitung ada pilihan lima no ayam siapa. Piama dia ayam dia kisah malu. Ero, cenderung dia baru sudah orang tabah tu, yang zau perlu kita apa lah mle, lah tabah tu buat yang sudah orang. Pima, ni aku semua, kamu salah dua abi, ajau ni dua abi, acai leh dua abi, sudah orang kapi ada niya, ding tu cahbir. Cenderung, kaya mana leh ni negeri, tahun jima seni, yang umah aku tahun ni jawab, no. Air mule piang buat cenderung, mima jubi kerja, piak kaya mana ni buat jubah umpir. Cenderung amin tu dia, macam cenderung amu tu time ni. Mimi ngau kiamat piat kian thare, ngau kiamat tadah nanti bu amuru samun nuta mulu bu ngau kore, mimi perlu ni le, cunom mimi kure, ha kau na bu, sudah yang ngau sekayang biore kama, ni yau tabor dulu piat kian alor lor de, tu cua mimi kium saya bertalai bapa piat le mimi mia, ngau jubah umpin loga ma bu, ngau piat kian nuta yang lobe, ada kat dadi mesir, ada lemian atau tabor mudu de sarang mau yadu, cunom abis ni nyuma, inong cia abis dia dulu, yau cari. Semua ni jauhnya pita mesuhi, tegu kaum sama ni. Tadi siapa seni mau ni jari mas sana orang bawa mabibane. Cuma jauhnya yang awam yang kau cium ni mima si kanzal lono, si daya lono, ayah lema ledo abi. Now so sana orang bawa abi, ini orang kau itu ni amnya aji bini kau normal. Kebahagiaan si ayi orang badi deh. Tadi jauh, nama teacher. Jauhnya pita so aswan tati sisi ne lusi ma confident sisi no awamimu boma confident si mata ya cerita tu. Nama tu ye cerita macam lo balu amle tadi si de tu pi polor. Aku anak sunok kala tadi si ame. Wenga jadi udah diitaham, cenderung tua ni dia udah jago diitaham, ingdaung udah diitaham, wenyi ya udah diitaham, cenderung dia seni seitaham udah diitaham, cenderung dia biasa kali udah diitaham, cenderung dia tadi pinjane atas sentene kala di kala ber. Nasi tu demi aja apa sih? Cenderung nama teacher, syaucha pipi tada atas sentene soi, cenderung balu amle tadi siam, tu tu bi cenderung maha jenah di malungai riu, wenyi amle tada cuare. Sekarang saya malah yang mengkane, atuh tapi engdaun ye,
my you did it really ain't now either. Miam yasu down much. Remember you go on the two lunga reali, a yan so in it. Hatiko maline, my yang. No, Tamui, Chenoa CIA, suit down your tumia, ma, do ama was where she did it. The chuale, let umu you have where she did it. Say, Doctor Almandura, John the Bojare. Toba Belezro. Lunga de Yawamare, Yiza Tare Surare, Pascal sounds see the low bed. Tika to dwine later, no gala umed Mabunere. No, eh, no ga, put on gone, egon best on PM Chilimed, Tangonian in it. The two are Yansu in a Dico Malimishido and Abuwa Thori, Matine, Matine. Eda take gown up, Yapian sent Hadi. Eda take gown, El Sumiapo. Payakin, she a PMIAM, she's an also in. Geno, I'm your amigo, Mapwimp Yogima, Quena Yabi, I also don't know. Quena yet. Eddie Chay, my pitching or da Piola Baume. No, pitching or Geno net the gage into yoga. Semarin knew the boja. Do what? I don't like the boja or da Sinaji, da Annie, she de Kisabe. Da Annie zone chair, which him. I don't do what pitching or Geno, la diamine do what. To semi-renew below chitty at to the boja at your ya aim of your jaw, generally at Tedema, Chichi Gwena, Duamadi, Tobi, no, Nasame, how Lume Ludio Bolavi, generally at Tedema, you the W and Totoro Sweden, a mention of Basic Challenge Row. Ero Genoa, suit down and Piatakins, Connie, we are two legend watching Yambide. The champ, sit down, Macaune, do the Rubioma, Macaumu, and I said, my red new Macaum, I'm alone, no, any Yamiare, how to say the Gablu, Mahuda Biola into a say the Jadomali, to Chano La Daimena, La Daimeno, Chano Macauna Biola into a Nasso Domali, to a Chano, the Lisa Vichi, the Nagin the Yazero. The Machano Alumabio, Hote, Chano Minemia Gombre, a Yantore, the Ke Suchesu Shide, Pia Big Day, the Ke Piao Chit, the Ke Kaune, and you to me, Chano Chano Mina Gombia Bale, as Yenia Hari, Linga Kumabao. Combulate. ကျွန်တော်စစ်ချမှုကပါလဲဆိုတော့သူ့ကိုကျွန်တော်အရင်ဖွင့်ပြောခိုင်းတယ်ဥစားပေးတယ်ဘာဖြစ်လဲဆိုတော့တကယ်လို့သူနဲ့ရေးစားဖြစ်သွားပြီးတော့သူကြိုက်ပြီးတော့ပါသွားပြီဆိုတော့ကျွန်တော်သိကြတယ်ဒါဖျားသခင်ဖယ်ပေးတာပဲကျွန်တော်ဆူတောင်းမယ်သူ့ဥစားပေးတယ်ဒါတကယ်ချင်းကိုကျွန်တော်အားပေးတယ်ကဲလို့တကယ်ချင်းကျိုးစားအရန်ကောင်းတယ်သူလည်းတော်တော်ကျိုးစားပါတယ်တော်တော်ကိုကျိုးစားတာမဟုတ်ဒီနော
Jesus in a jump of Yoba, no, Piatakin by a not a pay bid, Surano, but Jesus or Chimama, say na, you know, hey, look, what Gondo low made by Tomalo, go Jesus, Lure, Rishin, da, go by a Piatakin, come out the lip and do lame, no, Eddie, Jesus, Hong, Lure, Lu, Aidon Jabi, Lingan, and Macamia, two day country, don't know, Piatakin, but now call me at the laser, come out the Boba lame. Come out, come out, we go to Kane, come out, time, make car, and to Tandwal, with the water, be like. No, Lungeri. A young Kanzabido, Ea Levy, to Cassida Germany, Bane. General Lucid, General Uzabile, getting a G, Lo, Chusa. General Chelo Jada, but I met two Uzabile. No, or to the Achia Jusa, the man, Chamam Jada. General Connay, yet be a Sashon, suit down. Homa Achija, Chotanga, Chusa, and General Achija, suit down, Sajan, suit down. Lunin Sinaji, Natome, Kamalidio Chaila, would a mute media Chaila, would a mess around suit down in Bazibale. Pain lay me to have a call on my wall. Homa Achija, we come sack on it, we be made a car and less sound in it. Hala Mok take their moody way, change my quad, you just suck up, you know. Loop your eepsy make game, eh, look. To me, I pick on me, eh? And was yay. Semi Renoir, I do talk second year, do we? Latch you, Bianio. Ah, Semi Renoir, no, but only Miram and the Caribbean life, you know. So latch you in Ibiano. Connea Biro, touch no lami, eh? ကျွန်တော်လည်းဘလို့ဖွင့်ပြောရမလဲမသိဘူးဖြစ်နေရလေတကယ်ချင်းလဲကျွန်တော်ဂျင်လာဖွင့်ထားတယ်ဆိုတော့ကျွန်တော်လည်းဘာပြောရမလဲမသိကျွန်တော်လည်းခொနည်းရဆရာအောင်ဆူတောင်းပြီးတော့ဖျားသခင်ဖြေပြီးပါဆိုတော့ခொနည်းမနေမှာဖျားသခင်အဖြေပြီးတယ်เนาะဒါမင်းအတွက်ငါပြင်ဆင်ပြီးတဲ့ဟာပဲဆိုတော့အဲ့တော့သူကျွန်တော်လာပြောတော့ဆရာဘာတို့ဆူတောင်းလာလဲခொနည်းတော့ကျွန်တော်ခொနည်းပြီးရင်ပြောမယ်လို့ကျွန
Samarin le yes. And yes, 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 net no letter carre. Yama Idoma su yadalue, no? The car angero yes bawekwe so you samarinu yad a good session is you die. Hutang ejitro same gong. Tame Payadakin go to a council pian be dare has we Abijin and Yukumari, Pama Masuine, Piadaking a thin to a pian sent tare yazo, Name lemamau, Lisa lemamau. Ame? Jo Utazia lemalu, Jo Point lemalu, Dumia Luma le Josia lemalu. Payago say chare, not to a Piadakin pian sent bidia, not to a council pidia, Nasi Yoku Yolame. Ataka Lise Pido meno, Malie de Carlosiamalu. Masuine. Jarre is Rapiaga, a consum, Chichi Mamapians in Halubiade. A consum yasu downa. No, your Tadishiba. Ain down yema, the demishire dudia, Babina in the la. Winnie yema jasin noir. Masu down I know, Elua. Jan Salem a panino. Salem a second I know. No, ah, the mother de machido. Now so Amuro Nimba say that jarido. Go muta mia, go muta, go. Now shall lonlo. Now so Amuro mecani nadoredri and yaibe. Shut up, but I don't be less wrong. No, I'm room. I'll mean, you can do a meme to put it to it on she. Tell me, but now she lemon you. She did. She did. Pajole. Piata came pins in a simon ain't on him hold your tradition. To the other chair. Shoucha, Pitazwa, at that shinginet, to the other chair. Chanza, Baco, Ba, three pitale. Tickle kind of chong is a doma. Jong chi chin night, tea law. Tudiache, Pramacha, the Ritam, the Dina, the Shiame, Tuala Jima, the Dishiame, Winyama, the Dishiame, no Oradio, the Ditame, no Winyan Pagans in it, no, you cited at the Dam Shiame, Pideka, no, yes, Saint Lonnie, the Ditame, Ain down you, the Dita, Nizin, Dine Chilan, Dine Sompia Chet Daima, the Dina, the Shinelua, Mata, Shaucha, Pitazwa, Confident Shishin, Lurishima, Mataya, the Lime. Mahozo, Kuchan Kua, La. Lurishima Matamaye, Aumin Chinchima Matamayero, Pia Kongchi Bidima Matamir, Dudia Chap, Piakin, Chanaru, Nausuno Kalama, Yaucha Pidazo, Blue Tashin, Zeno, Yong Chichin, she's a genet. Piosama, Yong Chichin, she's a genet. Tell it about my Yong Chichin, she bolure. Ame? Yaucha Pipi, Tatane, Piakin, Chanaru, Nausuno Kalama, Tika Lama, Bane, Attachin, Zeno, Yong Chichine, Attachin, Zeno. If I can eat choma, let us be it. I'm a little map. Polu a babulesro. Mana pickel don Misa Lenaco Gata nine do Yongi Chene. Yongi Chinga Balesro. Mana pickel de Misa Lenadio Gana in it. Now he be a can you set it in a choma babuleso. Yongi Chin machine, Paya Satan and Maduina in wood. Piaking a dika lama, but do we never alone with the Yocharichan or Abijane? Yongchi chin, she did do we never pia alone. Those two of your sia, Yongchi chins rabale, sia Yongchi chin, Balu Yuamle, Kanichon, Ara, Levelebiam, Chano Baluri Yuamle, Chano Bari Yuamle, you live. He be a set the choma, the Chayi de Chanza. He be a kind setting a chop. Take on a chanza, no? He be a kind setting a chop. Yongji Jim machine, Piadakin, Satan, and Matuina, a Chamuga, Piadakin, Tando, Chinga Dodu, Piadakin, Shido Mudi Gulagao, Kurogo Shado to a Chupido Mudi Gulagao, Yongyame, simply Yongji Jinsra. Yongjinsna by Nacha, Namatika Bale, Piadakin Shide. Dika Lama, Ainongo Usaunekama, Athenogo Usauneka, Kukugo Usauneka, Kui Abata, Abashineka, Machano, Yongchin, Dinaku, Yichizome, Nemetica Bale, Payatakin, Shide, Sratron Sija. Petanabe Shidamobu, Akakebe Shidamobu, Shogabe Shidamobu, Son Zanjime Shidamobu, Eddie Atedema, Badu Shilesro, Payatakin, Shide, Luyuame. Madaba, Chano. Surrounding Ramani Mapiagan Babulesro. The hero of the Madi Madashin Ezra, General Kabama Achini, Suzun, Nanga Madashinaba. Shoga Pillu, Kakabalo, Sibua Pierre, Bidukai Barisuma, Takare, Nanga Yimanying with the Mutabjede. Niarema Bumbo, the Niarema Pedanapide, Kupasanko, Tolumiabu, the Ki a Suzun Achinima, me in Nakana, Pide, General. A Suzun Achinima, General, at Panet Dashinale. A kong zong piyane chanru atashi nire.
Hallelujah. Say the job, all of Piakin, you don't need to use it. That's what you did. Covid, Pianga, do she? Pianga, treatment, now Pieta, when you Pianga, lamb, Tikala, while a Pianga, county binet, Covid, Pilung, Pieta, Natamamo, Covid, Pilung, Natomamo, Covid, Pilung, Natoko, Paul, Napawama, Pedoma, Macona, Macana, Lampiare, Payashi, at a Yonji Jimmy. Simana Yonji's not Piakin, and I do she did it. Now, do the other channel, the temporary. Kurogu shado do a chupi de Payashi de Yonumia with a papa yomle, Payago yoni pia chupi. So Yonji is on Diman Nachebe. Namateka bale, Piakin shide. Namanega bale, a Piakin, ex Piakin, a two shine, a chu, Peter. Yo, Nanama Piakin shide, egg not shide Piakin, now Babine, a chubi me. Tajibon, Piakin shide, Eddie Pianga or chubi me. Pendoba Piakin shide. Eri piang out to be me. Hallelujah. Long am machine, lang am a piabakin she there. Nago long anga, last time I've been named Eri Piaga Nago a chubi lame. And I young chime. I couldn't meet Azuma cake long look. Wing way machine long look. Pepper nap she long look. Ain't no oozy fit it. Yaucha bibi da atashi ame chano ne ting ha yongchi chine mata ma ye phu so yin yongchi chine yaucha bibi ta ta ma lou phu so yin sa dan ga chano ru ain daw ni chano ru mit da so chano ru bwa ri phyesi blai le me yaucha bibi da atashin san ma ta tami ri o pyo san ma nga ru phya nga ru kaung chi pe me nga ko kwe de phya lan pya me nga ko kwe de phya ta win yu me Jong Jin Shi Biosama, Abraham away. Piaking a two tau, tau me, two yipus of Torega, Isagami, a pay, Mile bar, a timbar, Bamalajiko, Piapian same at Biosama, the girl two tau, Piaroma, Toka Yoni, be Kakeni, the man, Abraham Bayone, Paya Pinsim, and a young Jimmy Gomonomare. May swim meet us with a low adapter, Piapian same at Yonzama. May sweep what to a loader, Inga Cardo a loader, Anaga Aumin to the loader, Jonji Jin Shizama. Get the Nabala Dilla. Shout Chapi P. Dada Pablo at the machine and Dilla. General Yaujari, Piakin, a council in their country. Ain't no Mazanito council with Tata Middle. General Yaujapi da Pum Yete, Nara Yaujas, Amyma, Ada Betaboj, Yaujati only, Jonji Chim Mimul at Yan Yiji. The Gabra Ain't now the cool Loma. Ain't down Uzi Pite, Yau Jaye, Yonji Chia, a Yan Yejide. Pian Yome. Ain't down Uzi Pite, Yau Jari, then we Yonji Chia, that Yejide. A Yango Yejide. Kamiaro Mitazu, no Nanema, Benyama, Mata Yam Lesura, but do Sompia Ladilla. Ain't down Uzi, Payabakin, Kantare, Yau Jari, Kamiao, Yonji Chia, Sompia. Chenabre, Yongji Dini and Yi Tinai Pisi, Made can you shit in Satoma, and at Lua Chepe, Ero Yao Chata Yawe Yongji Chin at Time Chilara. Chenos Limona Ain't no Javi, Cheno Mute Miali, Cheno Abi de Achinan Bide Tame Chenoali. Kaunji mabigya dhabho ma dhugya ma yonay nekhani amyayi shi de. Amyayi shi de. Tani chano miyotumya taoji maan ni ro. Tua siwaayi se wan zaare. Yini nyo na muri se wan zaare. A chano pejaan bina ma miyikwa dhkwa. Nyamangwe tong day me. Tong day nsura blau shim le. Ringgit koya tatao mo. Tatao na ma biyi koya lo. Ringgit koya lo. US dollar na ya lo. Niyikwa dhkwa la yao na. Mute me at your way. I do wait high out. I don't meet us and I got to wait high out. She didn't know and high out. The yes, Zita Labi so young. I don't meet us by a few. No, Pia County B, the County B. The better not do your it. Same ones out. Pam ye malle pines yamlu. Bah, a malle pines yam. I don't count him. I don't aim by me. I don't count him. I shriek and lunch. Pam ye come on waves, which you know what? The carre. Pitcher. Aim you got all one thing. I could think only after do I. Sindaji, Shao Chata Yaunine, Yonji Chimishigo, Ayamelo, Yonji Chimishigo, Piavakin Champa in Bimelo, Yonji Chimishigo. Chano, I'm Yotamia, Yonji Chin Shibido, Chamasu Downi, Miqua Luchine, that wet high out. That's not Yonji Chimishi. Bamlu, Yimji,
And I even got evenly home, Piamuro Same. Piamuro Sana, Kama, evenly for a coma. Let me Piataki and Naro, Dimmy Gubby, Eddie Miko, and yet Chidam, you question me. Shout chat the yelling in my young nine hill. So you see me, she go. Ero Babilezro. Let us show the way. Noroga, Long and Kuma, to me, Ginny Nambula Core. Chenom with me, she depends a mylem about Linga said the Inteda, Siaro, no, a larding, Pesampian Beginner, the Chenom Amalu, Larry Piapim, a loga yarimalu, Caribio, Chenom with me, a yellow chin, okay, Milo Chino, Chita Majagin, Shoni, Magini, Chenom the Carapro Bulet. The Galeshow Pablo Shonale, Jonchi, Dine and Ye, Deny, Pissy. Show me, Yajadia Glumguan, Yom Bio Piomaro, show me, bo. May show not a memorable today, the Trilla, my brother Manamala, eh, Arabiras, eh. Now buy my piakin, you know, so much, Mohobu. Not that me a drinkory Mohobu. Now me a little pissino, Munga, Loga Male, Kongi Male, Sutra Purine, Shui Kinane, Aumiemu, Pigeon, Loga Male, Koba in Koba in Gane, a Kongzong do Yari Pigeon, Minga Mamma Yona Nada, Minga my Yongi Jimishida. Not by the Barolezro. Mute me at the board to be suit down up here. Me got a pillar. A council carly pillar. A council pine side moody pillar. But only came on the curanga bashi burule. Young chin she burule and you go on a marry. Young chin she will go to the media and knock out young chin she burule. Chenomy elite, sap young lady, a mudo sound there. Cheno any case amor, young chin she, alabazo. Cheno tada medio. A council English young tame, young chin, sabido, cheno pion leg, young chin she. Eighty much on Amuva Kayabinema. English young long machine in Yama. The material by Yung Shido. Not tang, not the meal. A council English young Tommy. English up your tayam, a young jin shi. Any young jin shibio. Any to a piano king, not tang, not the meal. Top by me, Tawin, you may, lo, say Chido. Piachis Robe, turn off the meal, turn off Tao. English young Tacon Piabida. Abajole. Parking a young jin. Did it add me up at the beach? No, Jau Chapi beat the Mata Yanine, Chano Gongju Nine, Babule, Chano Yonchi Chine, a tomb you get beat up, Tada Medio, Chow Tagelo. Did it and was here called Tada Media, English got money away, had a car, English Saudi Panine, Nanga the God Ludinus Governor, Patrol, Yonchi Chino, don't pass and Shilum over you, Yonchi Chingo, don't you get it? Yamada Yonchi Chins run Nakube, Piavakin Shide, I see the Piagang out at Jubime. Ain't no Uzi. Chow Chari, Kim on Derry, Anagama, Eno Uzi Pilame, and Yotari. Chenoru Kuranga, Yongji Chimishi, Tata Miri Nepata be Yongji Chimishibu, Nebu A Nepata be Yongji Chimishibu, Chenori Anaga Nepata be Yongji Chimishibu, Chenori Bawane Pata be Yongji Chimishibu, so ye, Eddie Eno Ha Kaunchi Yasia, Bachawamashiro. Chow Chapi Pipi Tatane, Atashimbu Otwa Mata. I'm you the media, a day, young Kaiman in it. I'm you the media, a day, pinyam in it. General, I'm you Taria, Shigani, Mamma Baluamle, Yonchi Chinchi Bulure. Ame, any Yonchi Chimu Banyo Lujan, left down Yabong. Yonchi Chinchi Bulu at the Lubanyo Yonle. Ame, Hallelujah, Yonchi Chinchi Bulu. And I eat you, General. I'm not on the Sangani Shibi. Ain't on that dilemma, Dizema Choyan is away. Session in Bibi Ayao Yonchi Chinet or Piakea Mata Eddie Yonchi Chia. Do you live? Dinatan of Yogan Yonchi Chia Piashide Eddie Pia was shy and Eddie Pia at you beat a Yonchi Chima. Nako quere Pia, Nago Tawin Yume, Nako quere Pia, Nago Lampiam. Alon Pierce on Kerado, Mohobuni Gumorumari, General Sanima on a Kakere Kalari, Miyi Chare Kalari, Sanima on a letter be dot Kare Lanshaw Labi, Pema Tuani Yamamatide Kalari, Sazia Beba Saya Mamatide Kalari, Ingakama Pine Kalari, Amyaibe, the Macharo Sanima on a Bashikelo, Jonchi Chinchike, Tanecha, Payaga Dari, Alon Ucho Lombido, Payangaru, Kaunchi Pime, Jonkere. Any Jonchi Chin Akumi Yare. Nashi don't mean a child. Shout chat the young in it. Sim man, yaw chappy be that. Attention, but do the acha by ye don't as raw. Yo, chichin. Taddy acha. Chimishido, to not chimpy to abyssal. Mianly biogene. Taddy acha palace raw. Tenodi, cut the indo a mudo go. Chichin, mita, sine, saw, yuachalo, and as much. Chichin, babelo.
ယောက်ျားပီပီတာတာနဲ့ကျွန်တော်တို့အသက်ရှင်ဖို့တဖြဲတဲ့ခင်ကျွန်တော်တို့ရှေ့ဘာတောင်းဆိုလဲဆိုတော့ချစ်ချင်းမေတ္တာနဲ့ဆောင်ရဘာပဲလို့ဘာပဲလုံးလို့ဘာအတွက်ပဲလုံးလို့အမျိုးသားတွေကျွန်တော်အားပေးခြင်းနဲ့ချစ်ချင်းမေတ္တာနဲ့လုပ်ပါယောက်ျားတွေရဲ့ပြဿနာကဘာလဲဆိုတော့လေစိတ်မရှိတာနဲ့စိတ်မြန်တာနဲ့ဒေါသဖြစ်တာအဲဒါယောက်ျားတွေရဲ့ပြဿနာကျွန်တော်စိတ်ရမ်းမြန်ကျွ
mitane tandami, mitane mitasu, mitane atino, mitane ludi, mitane pengaging, or chinamu, a consumaro, tension no winoy, a kunibe. Tension no winoy, not a mamita, no lamabe, a jonomiasu damuru raboli. No, Yeshua, you are canina said, my pay due, Jore. Pay due, dilu shidamia de mingao, buchelare. Now chilabe ma biono, dilu shidamia de ngao, buchelare. And a pay due, my beresero. Kuroti bari, Yeshua bere. Not to you, chumiba. Tori go chillalo, mamibu. Three tabari niama. Titori chisia kaune no lomabio. Nau chilla, chi, nago chite, singe, tori walawale. Chumiba. Now Chanarua Payago, sing long chime chiame. Kunesa no do kunimia chim, and I don't think the pinya. Yo, yau chapi be done at the shin, you know, Chanua Paru. Nita ne get the shin tapulure. มิตรเนี่ยตัดสินได้ปุ๊ดเลยกูเนี่ยสไตล์เอาดูกูเนี่ยชิมเหมพยาธิกิงโหสิ้นลงชื่อแม่ชิมเหมดายောက်จ้าตะหยอกยောက်จ้าตะหยอกเยปีปีตาตาอัตถ์ชินเนี่ยดูหาพยาโหสิ้นลงชื่อแม่ชิดเดกูปะวินชิมมาชื่อเดกูเนี่ยสัสไสเนี่ยดูกูเนี่ยอะเมียชิดเอ้อละกะหมัดทานี่กูมโนมาดิยောက်จ้าตะหยอกเยอะกองซงอัตถ์ชินจีเยปีปีปีเนี่ยตัดสินเจิมเหมยောက်จ้าตะหยอกหาพยาโหสิ้นลงอัจฉิแม่ชิดตาลောက်พยาบ้งถิ่นชะดาไม่ชื่อ ပြာကိုစိတ်နှလုံးအကျွေးမဲ့ကိုးစားဖျက်ရမ်းတာလို့ဖျားဘုံထင်ရှားတာမရှိဘူးရှောက်ချတဲ့ကအစွမ်းတတိရှိတယ်မနဲ့အလုပ်တာတဲ့ဖျက်ခင်အစွမ်းတတိရှိတယ်သူ့ကိုချစ်တာပို့သဘောကြတယ်ရှောက်ချပြီးပြီးသားတတ်ရှင်ဆံမှာဖျားကိုချစ်ဆံမှာအဲ့တော့ဖျားကိုချစ်တဲ့ရလကပါလေအဲ့ဒီဖျားကိုချစ်တဲ့မေတ္တာနဲ့ကျွန်တော်တို့ကပတ်ဝန်းကျင်မှာရှိရတဲ့သူတွေကိုပြုစုဖို့လုပ်တယ်အတင်းတော့မှာစက်
ချင်းတွေအများကြီးရှိတယ်လူတွေကိုကြည့်ပြီးစက်မလုပ်ချင်တဲ့ချင်းတွေအများကြီးရှိတယ်ကျွန်တော်မိတ်ဆွေတယောက်ကဘာပြောလဲဆိုတော့တကယ်ကျွန်တော်လာရင်ဖွင့်တယ်တော်ပြီတဲ့နောက်တပည့်တော်တွေမမွေးထုတ်တော့ဘူးတဲ့အိမ်မှာဝက်ဖဲမွေးတော့မယ်တဲ့တပည့်တော်မွေးထုတ်တယ်ဆိုတာမလွယ်ဘူးတဲ့အပြောလဲခံရတယ်เนาะအစဲထမင်းလဲကျွေးရတယ်အစဲလဲခံရတယ်မကောင်းပြောပြီးတော့ထွက်သွားတယ်တဲ့သူတို့ကเนาะကျွန်တော်မကောင်းလိုက်ပြောတယ်ဝက်မွေးထိုင်ကျွေးတာစားတယ်တဲ့เนาะထားတဲ့နေရာနေတယ်เนาะအချိန်တန်ရောင်းစားလို့ရတယ်တဲ့ဒီဇိုင်းဘက်ရှင်မွေးတော့ဝက်ဖဲမွေးတော့မယ်တဲ့စိတ်နာသွားတဲ့သူတွေရှိတယ်ဟုတ်တယ်သူပြောတဲ့အတိုင်းဆိုလူတွေကစိတ်တကြစရာဒါပေမဲ့ကျွန်တော်တို့ကလူတွေကိုချစ်လို့အဓိကလူတွေကိုချစ်လို့ပြုစုတာမဟုတ်ဘူးသခင်ယေရှုကိုချစ်လို့ပြုစုတာသခင်ယေရှုကိုခန့်ညာလို့ကျွန်တော်တို့ကပြုစုရောဇနီးတွေကိုဆက်ဆံတဲ့အခါမှာလဲသူကတော်လို့ကောင်းလို့ဟဲ့လားလိန်မာလို့စက္ကတ်လို့ချစ်စရာကောင်းလို့ချစ်တာမဟုတ်ယေရှုကိုခန့်ညာတော့အပြည့်ကျွန်တော်တို့ကချစ်တာဖြစ်ရမယ်လူလူချင်းမေတ္တာကုံတက်တယ်လူလူချင်းစိတ်ရှည်တာကုံတက်တယ်လူလူချင်းဂရုဏာကကုံတက်တယ်ယောက်ျားပီပီတတအသက်ရှင်ခြင်းနဲ့နောက်ဆုံးသောကာလမှာစာတန်အလဲထုတ်တဲ့ယောက်ျားတယောက်မဖြစ်ချင်ဘူးတကယ်ကိုဂုံယူရတဲ့ဖယားသခင်ဘုံထင်ရှားတဲ့ဖယားဘုံတော်ကိုတည်ဆောင်တဲ့ယောက်ျားတယောက်ဖြစ်ချင်နေဆိုရင်ဘာပဲလုပ်လို့မေတ္တာနဲ့လုပ်ရေတစ်ခွက်ပေးရင်လည်းမေတ္တာနဲ့ခတ်ပေးအေးဝင်ကလေးဟောရင်လည်းမေတ္တာနဲ့ဟောဖယားเจ้าလာရင်လည်းမေတ္တာနဲ့လာကိုးကွယ်ရင်လည်းမေတ္တာနဲ့ကိုးကွယ်အစာရှောင်ရင်လည်းမေတ္တာနဲ့ရှောင်အဲ့ဒီယောက်ျားတယောက်အားဖြင့်ကျွန်တော်ပြမယ့်ညီကောင်တို့ပါအဲ့ဒီယောက်ျားတယောက်ဟာခွန်အားအစွမ်းတတိနဲ့စာတန်နိုင်ငံရဲ့မြို့ရိုးတွေဖြိုဖျက်ပြီးတော့ဖျားဘုံထင်ရှားတဲ့ယောက်ျားကောင်ယောက်ျားများဖြစ်လာမယ်။နားရှိသောသူများကြားပါစေ။အချက်သုံးချက်ပဲကျွန်တော်ပြောချင်တယ်။တတိရှိပါ။တတိမလစ်ပါစေနဲ့။တတိမလစ်ပါစေနဲ့။တမာတတိရှိပြီးတော့အခုကြားနေတဲ့တရားဟောချက်တွေကိုတတိထားပြီးနားထောင်ပါဒီချိန်မှာထောက်တော့ချင်းတွေကတော့စာတန်းမျိုးတော့မယ်မိစာပရောဖက်တွေကကျွန်တော်အနာကိုရောက်နေပြီမှားယွင်းတဲ့တွင်တင်မှုတွေကကျွန်တော်အနာကိုရောက်နေ Facebook ပေါ်တွေမှာရောက်နေပြီတိုက်ခိုက်မှုတွေရောက်နေပြီတတိလုံးဝမလစ်ပါစေနဲ့နံပါတ်1ချက်ယုံကြည်ခြင်းကိုသုံးပါယေရှုကလူက18မှာဘာပြောလဲဆိုတော့ငါလောကကိုပြန်လာရင်တဲ့
young chi chin on shiba malamati, you know, a little pure. Dikama kalama lu yung jim, short wabi. Tatiache, palo lo, mitane loba. No sondo kalai, lakanari dema. Kongba muri dema. Mita, kongba mua, taste on your lame. Chow young chin kongba lame, mita kongba lame, luya the dima shia the ripilame. Eight dema, chadroma babene. Tama the dishi video. Yau chat yo ye koinga. Yau chat yo ye koa. Yau chat yo ye aswan. Yau chat yo ye to get peepy in a piyakin tare. A chance ye peace so near to the people to the dishi they do. Yonji jin she they do. Mita she they do. Pipalo. Chino along with koa pigeon. Along can after the usakaya. Piyakin pyo ya. Kuro chino. Yau chat peepy the da tashin jene. Chino. Yau chat peepy the da piyabong. Locama Piacano, Yauchatio near Pansentari, Piakin, Yauchatio Nitano Cortari, Piakin, Yauchatio in the Cantari, Eddie Yauchat, Yau Sheet and Sheet Ide, Inga, the D. She Jim, Don't you chin, Chichimita, Piwabido, Yauchat, Go Inga, Swanda in a piece on it, Yaucha, Pia Bontin Shari, Yaucha, Ingango Usaman and Yaucha, Athenogo Usaman and Yaucha, Pianangango Usaman and Yauchatibu, Piakonji, Bradigusaka, and Alo.